ဆရာကြီးစေဝနာဤကျောင်းသားဘဝဟာသဝတ္ထုတက္ကသိုလ်ကျောင်းသားများ၏အပျော်ဆုံးနေများသည်ကအင်္ဂလိပ်လာဇန်တည့်ရနေ့မှ၁၀ရက်နေ့လောက်ထိဖြစ်ပေ၏အကြောင်းမူကားထိုရက်များတွင်၌မိဘအုပ်ထိန်သူများထံမှငွေများရောက်ရှိသည့်အလျောက်ရှီတုံသုံးရတာပဲဟုသောအမှတ်ဖြင့်နောက်တနေ့သုံးစရာမရှိလျှင်ဂရင်တိုင်ဟိုပင်ဖြုတ်၍ပေါင်ခြင်းပေါင်ရပါသည်ယနေ့အဖို့ဖြင့်ရှိသည်မြအစည်းအဝေးပြုတ်ခြင်းပြုတ်ရဟုနှလုံးသွင်းလျက်ဝေးရောက်လာသည့်နေ့တွင်အတန်းကိုဗနာလို၍မြို့ထဲသို့တုတ်ချီတင်သူများလေ၏ထိုနေများတွင်စာပုဂ္ဂလကိုရည်စားထက်ချစ်ခင်စွာတမျောတဲ့မြွာသူများမရှားပင်ဖြစ်တော်၏ထိုများနှင့်မပြီးသည်ပဲမြည်သူမြီဝါဤငွေပါသည်သည်ကိုစာပုဂ္ဂလရည်၍ကတ်ထားသောစင်းကိုမျက်လုံးကျွတ်တက်လိုမတက်စည်ရင်းစဉ်လျှောက်၍ဖျက်ရသည်မှာเจ้าง่าสาแท้สิทธิ์ဝင်ซาลาတော့อีงวยมาปาลาตุญามามูยะนี่ผู้เบยจ้วยရှင်กูช่างยาบ่มะเลยหูตายุทธิยะซินซากันทุกข์กาม่ายตรีจะตวายงวยยาตุญากามูมิมีโดงวยยาจองอจ้วยရှင်เนี่ยตะกว่าชิงงามิตุญามะตีอองมิมีโดอมีโกเหม่เนี่ยเพ็ดล้วยซาโปกลาแท้งวยเมียนทุบปีหญึกกวยล้วยปีจาเลยတော့อีไอซี่กูจ่อเมခမငွေပါရီမျိုးဟုမျက်မှန်နေចောင်းသားတယောက်ကပြောလိုက်ရကြော်မျက်မှာအာယာလန်ထီပေါက်တကဲ့သို့ဝမ်းမြောက်ဝမ်းသာခြင်းဖြစ်ကောပြေးလာ၍စီရင်ကိုကြည်လျက်အစ်စ်ပဲမျိုးပွားလာပဲဟုဆိုလျက်စာပိုကလားထံသို့သွား၍ငွေထုတ်ယူလေ၏ငွေများကိုရေးတည့်ယူကောစာပိုကလားစူးတော်ငွေအတပြာလေးပဲပိတနာတော်မူခဲ့ပြီလင်ရခင်မျက်မှန်နေចောင်းသားကိုလိုက်၍ရှာ၏လာပြောကိုသိပ်ပြီရဖေးတိုင်သွားရအောင်ဟုကြော်မြင့်ကခေါ်ရမျက်မှန်နဲ့အကြောင်းသားမောင်သိပ်ပြီကပြုံးရည်လျက်နေပါသည်ဗျာလိုက်တာပေါ့ဆိုကလဖေးတိုင်တို့ပြေးကြလိမ့်ဤစားတော့ကြပြီးနောက်ကြော်မြင့်ကဟေးစုကရုရာဂျန်ကိုပိုင်လောင်းဟုမုံများကိုတဲခင်းပြီးတော့စုကရုခေါ်သည်ကလာကလေးအောင်စိုင်ထန်ရကလာကလေးအောင်ဆိုင်ထန်ရာဂျန်ကိုအခေါ်ခိုင်းလိုက်အောင်အကျွင်းစင်းဆောင်ကြီးနဲ့မကြမီရောက်ရလာလိမ့်ဤလပည့်ရည်စင်းကိုရှင်လင်းချီဆက်ပြီးနောက်ကဲကိုသိမ့်ပြီကျွန်တော်မျိုးတဲ့လစ်လိုက်ဝင်ဗျာချောင်းလို့ရှိရင်ကျွန်တော်နံပါတ်ထုပေးသမှာဗျာဟုပြောလိုက်တဲ့ဖြစ်လက်စားတက်တော့ကျွန်တော်ကိုလပည့်လိုက်တာဒီဟာယူရလို့ကိုအစာမတိလို့အစာကတင်းရင်လိုက်မတောက်ဘူးဆိုပါတော့တောက်မှာဗောဗျာဟုဆိုပြီးကဲဗျာထုပြရတာပါဟုပြောမကြော်မြင့်တွင်ကျင်းနေရီသွားကဟာကိုသိမ့်ဖေတို့ကဒါရီချစ်စရာသိကောင်းနေတာဟုဆိုသည်ဖြင့်မလုပ်ပါနဲ့ဗျာညီလိုအကူလိုသဘောထားပါယောက်ျားချင်းချစ်မှဖြစ်ကြော်မကောင်းကြမကောင်းထောင်ခုနှစ်နှစ်ကလည်းတပြားမှရှော့မှမဟုတ်ဘူးဟုပြောပြီးရေသောကြောင့်ကြော်မြင့်ကလည်းရောနော်ရေကခမရမှာဒါရီပဲရှိတယ်ဟုတ်ကဲ့ဒါရီပဲရှိရတယ်ဟိုဟာဒီတရုတ်ငါးပေါင်းကျော်ဆိုင်ပို့ထားတယ်ဟုဆိုပြန်တော့ကြောင်းကျော်မြင့်ကနောက်လဲနောက်တဲ့လူပဲဗျာဟုရေမောကပြောဆိုပြီးရင်ကိုင်းဗျာပြောနေတာကြားတယ်သွားလိုက်အောင်မေဟုဆိုကခွဲထွက်ခဲ့လိမ့်ဤကျောင်းကန်းသူပြောင်းတော့ကစောင်မြောက်ဟုသွဲပေါ်သူပြည့်၍တင်ပြီးလင်အပေါ်အင်းကြီးကိုချုပ်ရိတ်ချိတ်ခါမျက်နာတင်ရင်ရီချိုးကန်းသူကမန်းကဒန်ပြေးလိမ့်ဤညနာတီးပြီးလင်တို့ပတ်ပွားလေးကိုဗီယိုထဲမှာထုတ်၍ဗီယိုဘောတွင်တင်ထားသောပေါန္နာဘူးကိုယူ၍ပဝါတို့လုပ်၍ထည့်ရပေါန္နာတမုံးမြကြမလာသောကြောင့်ကိုင်းနေ့တခါတို့ငါဆယ်ကားလို့ဆိုလျက်ပေါန္နာဘူးကိုအပြင်ဘက်သို့လှုပ်၍ပြစ်လိုက်ပြီးတို့ပတ်ပွားတွင်ကဲ့ရဲ့အကြည်တည်သောတနက်ကားပေါန္နာမုံးများဖြင့်ညနာဘောတွင်အတွင်တက်ရလေတော့ဤနောက်မှပလင်တွင်ဖင်ကဲ့မြကြံသောဗာလီယန်ထင်ခေါင်းလေးစီကဲကိုအိတ်သွန်ဖာမောက်ကိုယူ၍ဇပင်ကိုတော်လင်းကောင်ရှေ့မှန်နောက်မှန်ကြည့်၍အရိတ်ထင်လူမတက်ပြောင်း၍နေအောင်ဇပင်ခွဲပြီးအပေါင်းဆိုင်သို့မပူပဲဘေးမဲလှထားသောလုံကြီးကိုထုတ်၍လဲလဲဝစ်စင်ကောင်လူယောင်ဖန်ဆင်းလိမ့်ဤအလိုကိုကျော်မြင့်တော့ဟာဒီလိုတော့လေအချောသားကပဲဗျာဟုတ်အခန်းဝတင်ရဲ့ရည်ကြည်သောចောင်းသားတယောက်ကပြောလိုက်ရကိုကျော်မြင့်ကပြုတ်ရလေကိုလူဘာစမလဲလက်ဖက်ရည်တော်မလားဟုပြပြတလဲလှုပ်လိုက်တဲ့ဖြစ်
ထိုးတို့တွင်သဘောကျသွားပြီးမှတကယ်ခမရကိုမျှပြတာမဟုတ်ဘူးတကယ်ကိုစတိုင်ပြတာခမရဟာမဝစ်ချင်လဲနေရောဝစ်လိုက်စားလိုက်မှဖြစ်မလုပ်ပါနဲ့ဗျာခွေးနဲ့တူတယ်လို့ပြောမလို့မဟုတ်လားမနိုင်ကောင်းနိုင်ကောင်းမိုးချိုပစ်ချာနေပါဦးမယ်ဟုပြန်၍ရှင်လိုက်မှခမရကိုရုတ်တရက်နဲ့ဆိုရင်ရုတ်ရှင်မင်းသားဖြစ်တော့ပါနဲ့ဗျာဒီစတိုင်မျိုးမဟုတ်ဘူးပြောရင်ဆိုရင်ရက်ဆန်းယူနေတဲ့ဖြစ်ကိုကျော်မင်းကရုပ်ရှင်ကုမ္ပဏီကလိုချင်တာလားဟုဇက်လိုက်မင်းသားဟန်မျိုးလှုပ်ပြလိုက်အောင်မဟုတ်ဘူးဒီစတိုင်မျိုးပေါ့ဗျမိရထားပေါ်မှာအဲ့ရလေးလူဟုတ်ခံရတာဆက်လက်ပြောဆိုထွက်သွားတဲ့ဖြစ်ကျုံမြင့်မှာရေမုံရင်ကြံရစ်လိမ့်ဤရင်းတို့ပြောင်းလဲစွာဝစ်စားပြီးနောက်ပတ်စံအမွေးမကက်ဒီမှာကြားတဲ့ဖြစ်ဇပွဲအန်သေးလေးတို့ထိုးထားရသောမှုတက်နေသည့်တည်အိတ်ကလေးကိုယူ၍ပုတ်သက်တုတ်တင်ပြီးလင်ငွေဆက်ကိုများကိုအထက်လိုက်တုတ်သွင်းကောင်အပေါ်အင်ကြီးတွင်ထဲပြီးအခန်းပြင်သို့ထွက်လာ၍အခန်းတကားကိုတုတ်ခဲ့ပြီးမှကျောင်းပေါ်မှဆင်းခဲ့လေ၏တက္ကသိုလ်ကျောင်းသားတွေထုံးစံငွေရှိလေမြို့ထဲသို့ထွက်ဖို့ရန်ကြံရွယ်ချသည့်တိုင်ကြော်မြက်တဲ့မြို့ထဲသို့သွားရန်ကျောင်းဝယ်အပြင်သို့ထွက်လာရ၌မိတို့အစီအစဉ်ရည်ရွယ်ချက်မှမရှိသဖြင့်ဘယ်ဝရင်သွားပြီးဘာလုပ်ရပါမလဲဟုစဉ်းစား၍နေစဉ် RET မော်တော်ဘတ်တစ်စီးရောက်လာရာထိုကားပေါ်တွင်ကျောင်းသူကလေးတဦးပါလာသည်ကိုတွေ့ရသဖြင့်စိတ်แท้တွင်မြည်သူများရွေချက်မရှိတော့လေတဘောကိုတည်တဲ့သောလက်ကောက်မော်တော်ကားကိုရက်ခိုင်းလေသဖြင့်အလိုက်တည်တဲ့သည့်ခြေတော်များကတွက်လက်ဆောင်ကားပေါ်သို့တက်လေ၏ကားပေါ်သို့ရောက်သောအခါနီနီထိုင်လင်းလေခေါ်တော်လူသိမီဆို၍ခေါ်တော်မန်လူသိမီဆို၍ဝေးဝေးထိုင်ရမှာလေအမြဲတမ်းမမြင်ရမည်ကိုပူပန်သောကြောင့်ထိုမိမပြိုလေးနှင့်ဘေးချင်းတိုက်ခုံထမ်းဤနောက်ခုံတွင်ဝင်၍ထိုင်ရလေတော့ဤကားမှာကိုကိုင်းဘက်မှလဲ၍မောင်းမီကားဖြစ်သည့်ဖြင့်ခက်ကြာကြာထိုင်၍လက်ရမီတည်သောကြောင့်ထိုလပသူကလေးမျက်နှာကိုတလန်းလုံးတစိမ့်စိမ့်ကြည့်ရှုသွားရမီကိုတွေ့မိရင်ကြော်မြင့်တွင်ပီတိဖြစ်လေတော့ဤကားပေါ်တွင်ထိုင်မိသည့်အချိန်ကစ၍ကြော်မြင့်ဤမျက်စီများမှာထိုမိမပြိုကလေးဤမျက်နှာစီမှာခွာမရလွေဖေးရေမရအောင်စူးစိုက်နေသည့်ဖြစ်တခါတည်းရင်သူဤလှဲ့ကြည့်နေစုံသွားသောအခါအစ်စ်တည်းများကင်းအောင်ရာဖြစ်သောနှလုံးသားတင်သူဖူးစာရေနှစ်ဤမြောင်စူးဝင်ဖောက်ထွင်း၍သွားလျောသလားဟုကြော်မြင့်တွင်ထင်မိလေ၏သူ့ငါခဏခဏမြင်မှုပါလေတို့ပေမဲ့သူ့အမိဘလို့ခေါ်ပါလိမ့်မလဲဟုတွေးတော်မေးမြန်းသောစိတ်များသည်အကြည့်ကိုအားပေးနေလေကုန်၏ကားမှာဖြည်းဖြည်းမဲ့မဲ့မောင်းလာတော့လေကြော်မြင့်စိတ်ထဲတွင်ခါရိုင်းစီးရသည်နေမတူထိုနေ့မှာပူ၏မြန်မြန်မောင်းကတနာ45မိုင်ထက်မနည်းမောင်းရော်သလားဟုအောင်မီလျက်ညိုထဲသို့မြန်မြန်ရောက်၍ခွဲခွာသွားရမည်ကိုပူပန်မိလေ၏ကြော်မြင့်စိတ်တွင်သူအားမြေကဲ့သို့အတိဖြစ်အောင်လုပ်ရမည်ကိုကြံစီရင်ပါလာလေ၏အမိကိုလည်းမသိစတင်၍စကားပြောရန်လည်းအကြောင်းမရှိသဖြင့်အကြံရခက်၍ပါလာရင်စင်ငိမ့်ကြောက်တိုင်နာစီတို့ရောက်ရည်လာတော့ကဆက်လက်စီရန်များစွာမကြံတော့သည်လျောက်ဤတွင်စကံတင်ရတော့မလို့လို့ရှိ၍နေလေ၏သို့နှင့်စူးလီဖျားလန်းတို့ရောက်တော့ခါထိုမိမပြိုကလေးသည်ထံရမှထား၍ခေါင်းလောင်းကျိုးကိုဆွဲ၍လှုပ်လိုက်ရာထိုနေရာတွင်စင်တော်မီကိုကြော်မြင့်တည်ရှိရသည်လျောက်အပိုင်းတို့သောရုပ်ရှင်ကားကိုကြည့်ရတဲ့ကဲ့သို့အာရတင်းနေခြင်းမရှိမီကဇက်လန်းဆုံးတော်မီဖြစ်သည်ဖြစ်စိတ်ထဲတွင်ဟာတာတာကြီးဖြစ်ကောတက်ပြင်းရှူမိလေတော့ဤကားရလိုက်တဲ့ဖြစ်ကားပေါ်မှာထုံမင်းမပြိုကလေးဆင်းသွားစီကိုစူးစူးဆိုင်ဆိုင်ကြည့်မိပြီလေကားပြန်၍ထွက်တော့ခါစိတ်ဖြည်စရာရရန်သူ့ထိုင်သွားသောနေရာကိုကြည့်လိုက်ရထိုင်ကုန်းပေါ်တွင်တည်ရကလေးတစ်ခုကိုတွေ့ရသည့်ဖြစ်ဟာနေရာကျတာပဲသူ့မိပြီးကျိပြီးထင်းနေဒါကလေးလိုက်ဖို့လိုက်ရရင်တော့တခါတည်းအဆက်ဖြစ်သွားမှာပဲဟုဗျုံးကနေကိုယ်လေးចောင်းသားတို့ញံတွင်យ៉ាងមានហេតុលុលា၍ធានាមិទីលាកាយែអំមិនសောင်းណៃបេកាបေါ်មកខုံឆសិនលាចောមៀមមកមិនមិញគលីゾភិសិនបៀាជិនចောင်းកាបေါ်មកអលៃទោតានញាវមិនចាបេស៊ីលីមិនមិញគលីកាបေါ်មកសិនទោឆេញនេះចောមៀស៊ីវីដៃទោឆេញមកអណេកែមះកွား၍នីទិភិលូអមៀងទွားឡានីទីជាတွင်យុទ្ធិយេធ្វិនបោឆាហ្វីមិននីណៃទិភិလန်ချားနဲ့လက်ရကောင်းမလားခြေချင်းရှာကောင်းမလားဟုစဉ်းစားရမရပဲရှိသေးတယ်။
တကုတ်မျက်စိတဲ့ဆူချတော့ကြော်မြင့်မျက်စိတဲ့တွင်ကိုရီနေတဲ့ပျော်ဝဲစားယုံနာမှာကဲ၍ဘိုးချုပ်ဇေးတစ်စီတို့ရှောက်သွားသူကလေးကိုမြင်လိုက်ရအထူးကျင်းနေရည်သွားကလန်ချားခေါ်၍အမြန်ဆွဲခိုင်းလိုက်အနာသူရောက်သည့်တပြိုင်နက်လန်ချားကိုရက်ခိုင်းပြီးအမြန်ဆင်း၍ပြေးအောင်ဆက်ဖို့ပတ်စံဖို့လေဟုကလားကပြောမှသတိရကပတ်စအိတ်ထဲသို့လက်ထိုးနိုင်လိုက်သည်တွင်မက်စီတစီပါလာသည်ဟုမှပြန်၍မလဲနိုင်ကလာဤပစံအန္တမြောက်ကိုလည်းမဆောင်နိုင်ပေမိမိအာယုံစုဆိုင်ရာသို့ပြေးသွားကဒီမားကိုခေါ်လိုက်မှမိမိပြိုကလေးလှဲ့ကြည့်သည်တွင်ကောင်းမှာဟောရီတေကလေးချမ်းရိတ်ခဲ့တယ်ဟုပြောသောကြောင့်မိန်းကလေးတွင်စဉ်းစားရခတ်သောအမှုရာကိုပြလျက်တေရဲ့အိတ်ကိုကြည့်ပြီးလင်ဟင်းအင်းဒါကျမတေကလေးမဟုတ်ဘူးကျမတေရှိသားပဲမကြံရိတ်ခဲ့ပါဘူးဆိုကောမိမိလက်ထဲရှိလက်ကန်ကိုပြတာသည့်အတွက်ကျော်မြင့်တွင်မောဟ၏သွားလေတော့ဤဒါဖြင့်ဘသူကျဲခဲ့တာပါလိမ့်မလဲဟုကျော်မြင့်ကစဉ်းစားရခက်သလိုနောက်စီကိုတကုတ်ကုတ်ဖြောင်းရင်ပြောလိုက်မနောက်စီကိုကုတ်ဖြောင်းရင်ပြောလိုက်မဒီတေကလေးကျမဘေးမှာတန်းရတဲ့မိမတယောက်ကိုင်းနေတော့မြင်တာပဲသူ့ဟာပဲဘေးမှာချတာနဲ့တူတယ်ဟုပြောပြသဖြင့်ဟိုက်ဒါမှကြောက်ပေါက်လို့ရာစစ်ပဲဟေးဟုစိတ်တွင်းကကြည်ရည်ရေရွလျက်ညနာထားရခက်ကောရှစ်ကိုးရှက်ကန်ဖြစ်နေသည်ကျိုရီဝါလာဟေးကျိုရီဝါလာပကရိုကပိုက်နိုင်သွားတယ်ဗျို့ကပိုက်နိုင်ပြဟုကလားလိုမြန်မာလိုစူညံသောအတန်များနေတဲ့ကောပြေးလွားရေးလာကြသူများကိုတွေ့ရလေ၏ကြော်မြင့်တွင်ကပိုက်နိုင်လက်ကြသည်များကိုတွေ့ရပေါင်းများသဖြင့်ရိုး၍နေသောကြောင့်အမှုမထားပဲမဲမဲပြိုဘက်သို့လှည့်ကားသာစကားပြောရန်စဉ်းစားမိစေတွင်ကပိုက်နိုင်ဖျံရန်လိုက်သူများသည်မိမိတို့နဲ့အဝိုင်းအောင်ထားရသည်ကိုတွေ့ရမှမျက်လုံးမျက်စံပြူနေလေတော့ဤ။ဟိုက်ခက်ပြီ။ဘယ်နဲ့လောရပါမလဲ။ပောက်ရက်ကြီးတော့ကွဲတော့မှာပဲဟုပူပန်ကအမျိုးသမီးပြုမိမပြုကလေးဤမျက်နှာကိုကြည့်လိုက်ရ။၎င်းတွင်လည်းမိမိကဲ့သို့စိုးရိမ်မကင်းပဲရှိသည်ကိုတွေ့မြင်ရလေဤ။ကပိုက်လိုက်ပါတော့ကပိုက်လိုက်ပါ။ကားပေါ်ကလက်ကင်ကလေးကိုလှုပ်ပြေးတာပါဟုသောမိမအတန်းသည်ရန်ကုန်မြို့ဤတက်တိခွေးကိတ်သာသာစုအောင်လေးရှိသောလူတတိုင်အတွင်းသို့ထွင်ဖောက်၍လာပြီးတွင်အတန်ရှင်မိမသည်ကြော်မြင့်ကိုမြည်သည်နှင့်တပြိုင်နက်ဟောသူဝဲတော့သူပါပဲဟော်ဒီလုံးကြီးနဲ့ဟော်ဒီဝင်းနဲ့မှတ်မိပါရဲ့ရုပ်ကိုကဇက်လိုက်မင်းသားရောင်ရောင်လူဖာရောင်ရောင်နဲ့ဟုဆိုပြီးမှကြော်မြင့်လက်ထဲကတေးအေးကိုမြင်သည်ဖြင့်အစ်စ်ပဲဟောတာကျုပ်တေးအေးကလေးပါဟုဆိုကောစက္ကနဲဆိုပြီးရန်တွေ့မြေလုပ်တွင်ကျွန်တော်ပြောပါမယ်တီးခံပါဦးသူမေ့ကြရိတ်ခဲ့တဲ့တေးကလေးမလို့ကျွန်တော်ယူလာမိတာပါသူ့ကိုပြလို့မဟုတ်ဘူးဆိုတော့မှဟုပြောရတယ်ဟုတ်ပါတယ်ရှင်ကျမမလို့လာပေးတာပါဟုဝင်၍ထောက်ခံတော့ကြောင်းတက်တရာရမိလားဟုအောင်းမေးတော့လေအမေဒီလိုလီမျိုးနဲ့ရမလို့ကားပေါ်ကဖြက်ခနဲ့ဆက်ပြီးခုံမိတာဟာကပိုင်နိုင်မို့လို့မြောက်ဖင်နေလားလို့ဟင်လူကိုဂျင်းကလေးမလို့တပတ်ရိုက်မလို့လားကျုပ်ရန်ကုန်မြို့ကြီးကိုဒိုးလို့မွေးလာတဲ့ကောင်မတယောက်ကတရိတ်ကိုဘေးဆွဲချပြီးဆင်းသွားတယ်။ဝင်လို့တဲ့သူကဖြက်ကနေဆွဲပြီးဆင်းပြေတယ်။ဟေးဒါလောက်များမပရင်တိမ်ကြီးသေးတဲ့မှာဈေးရောက်မစားဘူး။ဘဲရမလဲ။ရှင်းရှင်းညို့လင်များဘဲမှမပြေးနဲ့ဟုဆိုသဖြင့်နှစ်ယောက်သားခက်တီတဲ့အခက်ကြုံကဘဲနဲ့မှမလုတဲ့အောင်ရှိုံများမကောက်။လင်မယားကိုခေါ်ထားခြင်းကိုခံကြသဖြင့်တယောက်မျက်နှာတယောက်မကြည့်ရအောင်စီလိ၏။မဟုတ်ပါဘူးတော့တခုပြောပြသည်ဟုကြော်မြင့်ကပြောရည်မဆုံးမီထုံမင်းမမမျောသာများသောဒေါတာထတိဟန်ဖြင့်ဘာမင်းဟာလာငါ့ကိုအတော်ခေါ်တာငါကမင်းဘွားရည်ရွယ်မို့လားအော်ခက်လိုက်ပါပြီတော့အရေးတဲ့အပြူလုံနေပြန်ပါပြီအတော်ခေါ်တာမကြိုက်ရင်လည်းဟုပြောရည်နေစဉ်တက်စီကားတစ်စီးအနီးသို့ရောက်လာကကားပေါ်မှဒရိုက်ဘာစွရင်မကင်းတော့မူရဖြင့်ဆရာဘာဖြစ်လို့လဲဟုမင်းမကျော်မြင့်တွင်ဒရိုက်ဘာကိုကြည့်ပြီးကမိမိစီနေကြအတိဖြစ်နေသည်ကိုတွေ့ရသောကြောင့်ဟာဆက်နေလားလုံဆမ်းမအောင်ကွာတို့တော့ကြောက်ကြနေပြီလာပါဆရာကပေါ်တက်အဖက်လုပ်ပြီးစကားပြောနေတာနဲ့ရှက်စရာကြီးဦးပြောကစန်တင်ကမျက်ရည်ပြလိုက်သည်ဖြစ်ကဲခင်မတက်ခဲ့ကပေါ်တက်ဦးမင်းမပြိုကလေးပါခေါ်လိုက်သည်ဖြစ်သူ့မှာဘာလို့ရမှန်းမသိသည့်လျောက်ကျော်မြင့်စကားတိုင်းကားပေါ်သို့တက်လိုက်မှကျော်မြင့်လည်းနောက်ကလည်း၍တက်သည့်နေ့တစ်ပြိုင်နက်စန်တင်ကချက်ချင်းမင်းကားကိုမောင်းထွက်သွားလိုက်ရ။တရိပ်ပိုင်ရှင်မိမနဲ့တကွာလူလူစုတို့မှာ
ငေးမောရင်အံ့အားတင်လျက်ကြံရည်ကြလိမ့်ဤကားကိုကွေပက်လဲမောင်းနေပြီးမှကြော်မြင့်အားဆန်တဲ့ကဘာဖြစ်လို့လဲဆရာ့ကိုမေးရမပြောပါနဲ့တော့ကွာအာအီဒီဘက်ဘောမှာတရေကလေးတစ်လုံးကျေးတာတွေ့ရနေသူ့ဟာမလို့ချင်းယူပြီးကားပေါ်မှာဆင်းပြီလားသူ့ဟာမဟုတ်ပဲဟိုမိမဟာဖြစ်နေလို့ငါ့ကိုကပိုက်လိုက်ပါဆိုပြီးလိုက်လာလို့ကံကောင်းလို့အချုပ်ထည့်မရတယ်ကိုကြော်မြင့်တော့အပြစ်လှုပ်လိုက်မှဖြစ်အမီနဲ့လိုက်အောင်ကိုကြော်ရောပဲအချိုးလိုလိုညောင်ရီလောင်ကံကောင်းလို့ရေဖက်မခံရတယ်ဟုဆိုပြီးမှသူ့ကဘယ်သူလဲဆရာအထိုးချောင်းရပါပဲအမီကားတော့ဟုဆိုပြီးမှမိန်းကလေးဘက်သို့လှည့်ယူကြည့်လိုက်တဲ့ဖြစ်မညွတ်တင်းဟုမိမပြိုလေးကစကားစိတ်ပြီးပြီးမှ I'm sorry တိတ်ပြီးဝမ်းနေပါလေမညွတ်တင်းကျွန်တော်ကလည်းမညွတ်တင်းတေးကလေးမလို့စေတနာကောင်းနဲ့လိုက်ပြီးပြတာတမင်နှောက်ရက်တာနှစ်ပင်နှောက်ရက်ရာရောက်နေတော့မှာပဲစိတ်မရှိပါနဲ့နော်အိုးဘာမှတောင်းပန်စရာအလုံးမဟုတ်ပါဘူးရှင်ဒီလိုဖြစ်ဖို့ကြုံလာလို့ဖြစ်ရတာပဲကျမတွေ့နေဖြစ်ရတာမို့ကျမလည်းတိတ်ပြီးအားနာတာပဲအမေဗျာရန်ကုန်မြို့ကြီးဆိုတာအခုမြင်ခုပြောက်တွေပါမမိတာလည်းမဟုတ်ပါဘူးဘာမှတွေ့ပြီးရှက်နေဖို့လည်းမဟုတ်ပါဘူးနောက်တော့မှဒီဖြစ်ပျက်ကလေးတွေ့မိတိုင်းရဲနေမိပါပါပဲဟုစန်တင်ကကြားဝင်ပြီးပြောပြီးဆက်လက်၍ဆရာကလည်းခတ်ပါတယ်ဒီလိုမှားပေါင်းလည်းများလာပြီတလို့တော့ကလည်းမုတ်သိန်းပေါင်းတည်းကြီးရွက်လာတာပေါ်တော်မူပြင်လာတယ်ဆိုပြီးကုန်းရှိခိုးလိုက်လိုက်ဟုကုန်းရှိခိုးနေလိုက်တာဟုဆိုမှတော်ပါကွာမင်းကတော့နောက်တော့မေးဘူးဆိုပြီးလင်ဟေးစနေဟောဒီစားပွဲကိုရေရလိုက်အောင်ဟေးကပိုင်းလိုက်တဲ့လူတွေလည်းမမြင်နိုင်ပါဘူးဆိုလိုက်တဲ့ပြည့်စန်တင်လေကားကိုထိုးရေရလိုက်လေဤကဲမညွတ်တယ်နောက်ကလူတွေလည်းရှောင်ရင်ဒီတဲ့ခဏဝင်ရအောင်ဒုက္ခမစားပါနဲ့ရှင်နေပါစီတော့ကျမလည်းမစားပါဘူးမစားပါမယ်လေခဏလောက်ပေါ့စကားစမိလေပြုတ်ရင်ခုတင်ကလူတွေလည်းရှောင်ရင်ပေါ့လက်ဖေးတခွက်နဲ့တော့ပိုးပြီးဗိုင်မလေးပါဘူးပြီးတော့မှမညွတ်တင်သွားချင်အောင်ပြောပါကားနဲ့လိုက်ပို့ပါမယ်လာပါလေတရာလိုကြွေးသေးသေးတောင်လွတ်ပြရသေးတာပဲဟဲ့ဟုရွှေပြုံးလာခေါ်လိုက်တော့ကြော်မြင့်အတန်တွင်ညို့တဲ့ပါသီလာမညွတ်တယ်မှာညင်းပယ်ခြင်းကမတက်နိုင်တော့ပဲစိုင်နေသူ့လိုက်ပါသွားလေတော့ဤကြော်မြင့်တင်စောစောကစိတ်ရှုပ်စရာကောင်းသလောက်ရခုတွေအပျော်ကြီးပြောနေသည်ကိုတွေ့ရကလာပါတို့တက္ကသိုလ်ကျောင်းသူကလေးတဦးနဲ့ထူးထူးဆန်းဆန်းတွေ့ဆုံရသည့်အတွက်ထိုနေ့ဖို့ရှိသမျှငွေတွေကုန်ခြင်းကုန်ပါသည်ကျောင်းလာကမဖြစ်နိုင်လို့ suspension ထိခံရ၍ကျောင်းကန်နဲ့ဝင်ခွင့်မရခြင်းနဲ့နေပါသေးတော့ဟုဆုံးဖြတ်ကောင်းဝေဒန်နေရာထုံနှလုံးထားလျက်စာတော့ဖွဲ့ရမျိုးတို့တို့ကိုဆက်ကာဆက်ကာမှာယူကျွေးမွေးလေ၏စာတော့ကြရင်စောစောကအဖြစ်ပြက်ကလေးကိုစမြုပ်ပြန်ကောင်းရဲရဲမောရင်ပြောရင်ဆိုရင်နဲ့တယောက်နဲ့တယောက်အကျွမ်းတဝင်ဖြစ်သွားရမှာတယောက်ရဲ့အကြောင်းတယောက်ကောင်းကောင်းသိရှိကောင်းထို့သို့တွေ့ဆုံရအောင်ဖြစ်လာရင်ကိုဝမ်းသာကြီးတာ၍နေကြလေ၏စားတော့ကြပြီးတော့ကစိုင်ထဲမှထွက်ကြပြီလေမညွတ်တင်ကကျမဘိုးချုပ်စီထဲမှာပိုးတယ်ကလေးတစ်ခုဝယ်ရရှိတယ်ကျမတကယ်ချင်းတယောက်မင်္ဂလာဆောင်လက်ဖွဲ့ဖို့ဒါကလေးရေးကြည့်နေရတယ်ထွက်လာခဲ့တာအရေးထဲမှာအရာပေါ်နေတော့တာပဲဟုပြောရင်ရေးတော့ကြောင့်ကျော်မြင့်ကရုံတော်ရေမွေရမောက်ဟုတ်ပါရဲ့ဖြစ်ရပုံများဆန်နဲ့ဆမ်းပါပြီလေအတိအကြောင်းသားတွေအများတွေ့သွားရင်ကြောင်ကြတော့ဘလောက်နောက်ပြောင်ကြမလဲလို့ဘသူမှမတွေ့ပြီလို့ပေါ့ဟုပြောပြီလေဟေးစတဲ့ဘိုးချုပ်ဇေတိကိုမောင်းဟိဟုအမိတ်ချကောင်းနှစ်ဦးသားကားပေါ်သို့တက်၍ပါသွားကြလေ၏မညော့တဲ့လူချီသောပစ္စည်းများကိုနှစ်ယောက်သားကြည့်ရှုရွေးချယ်ဝယ်ချမ်းကြပြီးနောက်ဆိုင်ရှင်အားမညော့တီတငယ်ချင်းထံသို့တခါတည်းတင်ပို့လိုက်ရန်ခိုင်းအပ်ခဲ့ပြီလေ။ကိုကျော်မြင့်ကဘာများဝယ်ရရှိသေးလဲ။ဝယ်ရတဲ့ပြီးမရှိပါဘူး။ဝယ်ဖို့ဆိုရင်တော့အခမ်းအနားကကလေးငိုသလိုစာကြည့်ချိန်အိုရက်တဲ့အကြောင်းသားဖို့နိုးဘူးကလေးဝယ်သွားမှာပဲဟုပြောဆိုရင်မောသဖြင့်ကိုကျော်မြင့်တို့အကြောင်းသားတွေကတိတ်ပြီးနောက်တဲ့လူတွေကြီးပဲ။ဟာမပြောနေတော့ရှုပ်တဲ့နောက်တဲ့ဘဝမှာတော့ဘိုးကြီးပဲစာကြင်တော်မရှိဘူးပြောသည့်အတွက်ညွတ်တင်တွင်ရဲနေသောကြောင့်ကဲမညွတ်တင်ဘဲမှသွားကြမရှိရင်လေရွရှင်သွားကြရအောင်ခေါ်လျာညွတ်တင်ကအာနာလျက်ညင်းပေတော်လေကြော်မြင့်ဤဆွေငင်ကြီးကိုမရှောင်သာသောကြောင့်အချိန်သိပ်ပြီးနောက်ကျနေမယ်ထင်တယ်နောက်မကျပါဘူးခက်စောတော်ပြီးမှာပဲပြန်တော့လေကားနဲ့ပြန်ပါအချိန်ကောင်းကလေးပြောင်းမှာပဲဟုပြောသည့်အတွက်ည
ညတဲမှာရုပ်ရှင်တို့လိုက်ရပြန်လိမ့်ဤကားပေါ်မှာဆင်းသောအခါရုပ်ရှင်အောင်ရှိတွင်ရောက်နေရသောចောင်းတော်သားများ၏မျက်လုံးများသည် UTC ဒရေးပြသလိုကြော်မြင့်တို့ဘက်သို့တညီတညာတည်းလှဲ့ကြည့်ကောဆက်၍နေကြလေတော့ဤဒီငနေနဲ့ဘယ်တော့မှများတိနေကြပါလိမ့်မလဲဟုတွေးတော့ကအံ့ဩသူလည်းမရှာအတီတဲကကြော်မြင့်ကြီးကမျက်စိတစ်ဖက်မှိတ်၍ပြောင်ပြသူဟာပြလူနောင်များလည်းကြွားတယ်ဟေးကြွားတယ်ပုံမဝင်ကြိတ်လာတာပဲဆက်သည်ဖြင့်မကြတကြပြောသူကပြောသည်ဖြင့်ခက်မြန်မြန်ဝင်ရင်လက်မှတ်ခံပြီးအလုပ်ဆရာတက်စီဖို့ပြေးခဲ့ပါအောင်ဟုစန်တင်ကတောင်းနေပြန်သည်ဖြင့်မင်းတို့ဒရိုင်ဘာတွေကဒါမျိုးကြီးပဲထမင်းမဆရတဲ့နဲ့တက်စီမရှိရတဲ့ကိုစတိုင်ထုတ်၍ကျင်းလိုက်ရဆရာကျွန်တော်ကြောင့်လည်းဒီသားပဲမရှိလို့ပြောတာပါဘူးဆိုမှပေးမှာပို့ဆိုရင်ကျောင်းသားများရှိတွင်ငွေဆက်ကူများကိုအထက်လိုက်ဆွဲထုတ်လိုက်ပြီးခက်တီတီတည့်ရွက်စီရေးကြည့်ပြီးမှရော့ပထမတန်းကနေဆောင်လက်မှတ်သွားဖြတ်ချီပိုတာယူထားအောင်ဆိုကောတဆယ်တန်းတည့်ရွက်ကိုထုတ်ပေးလိုက်လိမ့်ဤလက်မှတ်ရသောအခါစနေမင်းရုပ်ရှင်ပြီးလာဆောင်ကြည့်ဟုမှားခဲ့ပြီးလင်းနှစ်ယောက်သားစတိုင်ထုတ်ကောရှင်တွဲရီတက်သွားပြီးလင်းကျော်မြင့်ကအတီကျောင်းသားများဘက်သို့လှည့်ကောင်မျက်စိမိတ်ရှာထုတ်၍ပြုံးပြခဲ့လိမ့်ဤ။ရုံထဲသို့ရောက်၍ထိုင်မိရသောအခါရောင်းနေနေရသောကျောင်းသားချို့နှင့်နောက်ထပ်ဝင်လာသောကျောင်းသားများသည်ကျော်မြင့်တို့သာလှည့်၍တီးရှုကြပြီလင်။အချင်းချင်းတီးတိုးပြောဆိုရင်မောကြလျာကျော်မြင့်သည်အစတွင်မျက်နှာပူမိတော်လဲမကြာခဏလှည့်ကြည့်ကြသည်ကိုတွေ့ရသောသဖြင့်မထူတော်ဘူးဟုနှလုံးပြုတ်အောင်အလိုရှင်မဲသည့်အောင်မန်းတက်တိုင်ကျွေပြတကယ်သူမိမိကိုယ်ကိုမမြင်မရအောင်ရင်ကိုကောက်၍တဲ့မဲ့စာထိုင်လျက်မျက်နှာပြောင်တိုက်လို့သောကြောင့်ចောင်းသားများမှနောက်ထပ်လက်ရည်မကြည့်အောင်တော့ပဲရှိလေ၏ထို့သောရှင်ထွေးစတိုင်ထုတ်လိုက်ခြင်းနဲ့တကားတဏီကင်းလုံးအတူတူရှင်သွားတွာလာနေရသည်များမှကြော်မြက်တွင် nested ပြီးသူရအောင်မှိန်လိုက်သောဘိဇာဤစီစဉ်မျိုးခံစားရကနေသည်နေမြထိုကဲ့သို့တွာလာနေတဲ့သူဖြစ်ပြရစီလို့စိတ်ထဲကကြည်၍စူထောင်းရင်ပျော်ရွှင်ခြင်းနဲ့ချင်းရတာကိုစိတ်ငြိမ်စွာခံစားနေလိမ့်ဤချောကလက်ဆမ်လာအော်ရီခရတ်သမလာသည်ဟူသောလောကောသကားများဖြင့်ညွန်တရားအမျိုးမျိုးအေးအယူနေရင်ပင်ရုပ်ရှင်ကစရည်ပြတ်သည်ဖြင့်တယုံလုံးမဲမောင်ဤတော်တော်ကြောင့်ကျော်မြင့်တွင်ចောင်းသားများ၏မျက်လုံးလက်နှင့်မှတက်တာခွင့်ရွတ်သွားလိတော့ဤတို့နေရုပ်ရှင်ကပြီးလို့နီလာသည်တွင်ပြီးသည့်တိုင်အောင်ဆောင်၍နေကြီးကចောင်းသားများ၏အထွက်နေဆုံးနေပြီဖြစ်၍ပြောင်းလောင်ကြအုံးမိကိုကြိုတင်တည်တည်နေလျောက်မိမိမှမူအပြောင်းခံရတော့လေตาဤကျင်းတဲ့ခွေဖြစ်မိမှန်တော့လေမညွတ်တင်ရှက်သွားမိကိုဆွေရင်တော့ကြောင့်ပြီးမှထွက်ရင်လူတို့ခန့်ရမယ်စောစောထွက်ကြစို့ဟုပြောကနှစ်ယောက်သားထွက်ခဲ့ကြလိမ့်ဤဘယ်နဲ့လဲဆရာပြီးပြီလားဟုဆောင်နေသောစန်တင်ကမရောပြီးလို့ထွက်လာတာဘောဟုပြောတဲ့ဖြစ်ဟဲ့အဲ့ဒါထုံးညံကိုပြဟုကလားတန်နေပြန်ပြီးပြောလိုက်မှမင်းကတော့နောက်ရောမယ်ဟုဆိုရင်ကားပေါ်သို့တက်ကြကကြော်မြင့်ကစန်တင်အောင်အရှိဆုံးလမ်းမှဖြည်းဖြည်းမောင်းရန်ကြိတ်၍မှားလိုက်လေ၏တို့နေကြော်မြင့်သည်တလန်လုံးစကားတွေဖောင်ဖွဲ့အောင်ပြော၍လိုက်ပါလာရင်Victoria Avenue တို့ကောင်းဝင်လိုက်သည့်နေ့တစ်ပြိုင်နက်ကျောင်းသို့ရောက်တော့မည်ကိုသိရသဖြင့်ကြာကြာတူစီရတော့မည်မုံတော်သောကြောင့်မကြာမီခွေရတော့မည်ကိုတွေ့၍ဝမ်းနည်းခြင်းလိုဖြစ်မိလိမ့်ဤတို့နောက်မင်္ဂလိမြနေထိုင်ရာအင်းအားကျောင်းတော်တင်းတို့ကောင်းဝင်သွားပြီလင်ပေါ်တီကိုအောက်တွင်ထိုးရိုက်ဆိုင်လိုက်သဖြင့်ကဲကျမဆင်းမာတော့မယ်မန်ဂျိုတင်ကပြောသည့်အတွက်ကြော်မြင့်ကတကားကိုဖွင့်ပေးလိုက်ရမညိုနေသည်ကားပေါ်မှစီးရင်ကျေးဇူးတင်ပါတယ်ရှင်ကျမကိုပြုစုစောင့်ရှောက်တာတွေဟုပြောတော့ကြောင့်ကျေးဇူးတင်တော့မဟုတ်ပါဘူးတင်စရာမရှိပါဘူးပြောပြီးကဲဒီဟာလဲသွားလိုက်ပါအောင်မယ်ဟုနှုတ်ဆက်တီးတွင်စံတင်ကလည်းကြားဖောက်၍ကဲမမလေးကိုစနိုက်ဟုလူပြေအင်္ဂလိပ်စကားဖြင့်နှုတ်ဆက်ကအုတ်ထုတ်ကိုမြှောက်၍ပြသည့်ဟန်မျိုးလုပ်လိုက်သည့်ဖြင့်မညိုတင်တွင်ရေမိုး၏ကျင်းရာကကြော်မြင့်ကလက်လုပ်၍ပြသည့်ဟန်မျိုးတစ်ဖြင့်ပြန်၍ပြလိုက်တော့ကြောင့်ကျော်မြင့်ကဟေးစန်တင်ငါကြည့်ပါအောင်ကောက်ဆိုကောင်ရှင်မောကိုလက်နဲ့ပြီးရင်မိမျိုးရည်လဲသည့်ဟန်မျိုးဖြစ်ကားပေါ်သူပုံ၍လှဲချ
ကားပေါ်တို့ပုံရိပ်လှည့်ချလိုက်တော့ကြောင့်စံတင်တွင်ကားမောင်ရကဟဟပပရေမိလီတော့ဤဘကန်ဟော်ရီတို့ကားဝင်သွားပြီးလေကားရည်တွင်ထိုးရီကားဆိုက်လိုက်သည်နှင့်တပြိုင်နက်လေကားတက်အစ်မော်တွင်ရဲ့ရည်စကားပြောနေသူများသည်ကြော်မြင့်ကိုကြည့်ကောင်းဟာကိုကြော်မြင့်ကတော့ဒီကနေ့တော့စတိုင်ပဲဟိအရက်ကိုပစ်ကျဲလိုက်တာပဲဟုဆိုသည်ဖြင့်ကြော်မြင့်ကဆိုလိုရင်းကိုသိတော့လေမသိဟန်ပြေပြုံးရေကဘာများဖြစ်လို့လဲဗျာမသိဘူးမလို့ဖိမ့်မယ်တော့မကြမ်းနဲ့စရာဘလို့ယုံမလီဩသိပြီတို့ပြည်ဗျာဒါတော့သူ့ကိုယ်သူနဲ့သူဖြစ်တာပါဗျမနာလို့တော့မရှိပါဘူးပြောင်းရေးပြုံးရင်ကားကပြေပြေတက်လာလိမ့်ဤဒီကနေ့တော့ခမတဲရည်တဲ့လူပဲဟုတယောက်ကစလိုက်တဲ့ဖြစ်အခြားသုံးယောက်ကဖို့ဤဟေးဖို့ဤဟုတန်သေးတန်ကြောင့်နေဩကြသောကြောင့်ဘာလဲဟေးဘာလဲဟုမေကောင်းចောင်းသားချူခန်းထဲမှထွက်လာကြလိမ့်ဤထိုးចောင်းသားတို့တို့စီလေစူစူညံညံနဲ့ကြော်မြင့်တော်မှလိုက်ခါသူဤအခန်းတွင်သို့စူညံသာဝင်ရောက်လာကြဤကလထိုင်တစ်လုံးဇပွဲတစ်လုံးဘီယိုတစ်လုံးဂရင်တစ်လုံးသာရှိသောအခန်းကလေးမှာចောင်းသားများဖြင့်ပြည့်နေသောကောင်းအိယာဘောပြည့်လေအိတူဟာအိဘေးတွင်ထိုင်သူဟာထိုင်ဇပွဲဘောသို့တက်သူဟာတက်အဝေးထဲထားသောတန်တက်တာကိုဆွေ၍ထိုင်သူကထိုင်နေရှုပ်ရှက်ခတ်သွားလိမ့်ဤကိုကျော်မြင့်တော်များတိတ်ပြီးစွန်းလာပဲဈေးကောင်းကလေးများရှိတော်လားမိအောင်ဈေးကောင်းတော်ရှိတာဘို့ဟုရေမိုးကြီးပြောလိုက်သည်ဖြင့်ចောင်းသားတယောက်ကဒါဖြစ်ဗျာစိန်ကြီးကလေးများပြေးပါခင်ဗျာဖနှက်ချွတ်ပြီးဆိုပြေးပါမယ်ဟုပြောကောင်းဟန်လို့ရချွတ်တော်မီပုံလှုပ်လိုက်ရောဒါလောက်လေအတနာခံမှုမလိုပါဘူးလိုချင်တပတ်ဆိုရင်ပြေးရတာပေါ့ကဲမှတ်ထားနော်ဇေနံကြီးရဲ့စီးရရဲ့ဒုထာရဲ့ယောအဲ့ဒါကိုရှာမတိအမတိမျိုးချမလားမဟုတ်ဘူးအဲ့ဒါကိုလေဝဲကြောက်တော့တည်တည်ကြကြနိုင်တယ်ဟုပြောမှပြောင်းဒီဟိုတီကဝိုင်း၍ရေကြရဒါနဲ့စင်းနီကောက်လိုချင်တယ်ဆိုဟုကြော်မြင့်ကပြောရတယောက်ကဒီစီမေးတာမဟုတ်ဘူးမီးရဲ့စီမေးတာဟုဒေါသထွက်ဟန်လို့ပြောကောင်းတော်ပါဗျာခမရလေကိုသိပ်ပင်နဲ့ပေါင်းတာနဲ့ပြက်လာပြီကြာရဲ့အနုစည်းကိုဖူရတော့မယ်ဟုပြောနေသည်ဘကယ်เจ้าဆောင်ဤလူရှင်တော်ဘွဲရမျက်မယ်နယ်เจ้าသားမောင်သိမ့်ပြေရောက်လာလျာတေခဲဦးမယ်လူပဲပြောနေရရောက်လာတယ်ဟုတယောက်ကစီးပြီးပြောလိုက်သည်ကိုသိမ့်ပြေမှာဂိူးမဆိုင်ပြီပဲဗဇက်မောင်တန်တလန်တန်တန်တလန်တဲ့ဟုဆိုမြင်လက်နှစ်ဖက်ကိုလှုပ်ရဲဝင်လာတဲ့ဖြစ်ဘာဖြစ်လာတော့ဟုမိမောင်သွေးစုံနာကျူအဲ့လေဘင်ဂျိုတီးလာတာကိုပြုတ်တီအတွက်တခန်းလုံးပွဲချရည်သွားလိမ့်ဤကိုသိမ့်ပြီခမရလူကတော့ဒီကနေ့ကြက်ကန်ဆန်အိုးတို့လာတာပဲဂလုတ်ယုံနဲ့နှစ်ယောက်သားတွေ့ပြီးဝင်လာလိုက်တာသူဟာကဘာလို့လိုညာလို့လိုပြဟုတွေ့မြင်သွားတော့ចောင်းသားတယောက်ကပြုတ်တဲ့ဖြစ်ဘသူလဲပြဟုကိုသိမ့်ပြီဟာမိမမညွတ်တယ်မှာဗျာအမေခမရတဲတော်တွေလူပဲမြုံထားလိုက်တာခုမှပေါ်လာတယ်ကျွန်တော်အတိမပေးဘူးခင်ဗျာဒီမေးဖို့နေနေသားသားကျွန်တော်တောင်ဒီနေ့မှတည်ရတာဖြီးမနေပါနဲ့ဗျာမဟုတ်နိုင်တာကြီးပြောလို့သူများယုံပါမလားဗျကျွန်တော်ကြိုက်တဲ့ရည်သားနဲ့မညာပဲရှိသည်ရဲ့တကယ့်ကိုပြောတာပါပြေပုံကစမ်းလုံလုံးလို့စလိုက်မှအများကဝေး၍မေးကြသည်တွင်အဖြစ်ပြက်အလုံးစုံကိုဖွင့်ဟပြောပြတော့ကြောင့်တော်တော်ရေမောကြလိမ့်ဤဟုတ်လေဟုတ်တယ်လူပဲဗျာကုသတော်ဇေမျိုးနဲ့ကဘာကိုခြေကံပိုးမဲ့လူပဲကံကောင်းလို့ထောင်တဲ့ခန်းပေါ်ကချုံးမကြတယ်ကြံကြံဖန်ဖန်များဟုပြောရင်သိမ့်ဖေမှာတွေးရဲနေပြန်တဲ့ဖြစ်သူ၏ရဲစံကိုအခြားတောင်းသားများအခြားကြောင်းသားများမခံနိုင်ပေရောနှော၍ရေမောကြလိမ့်ဤဒါဖြင့်ခြေချင်းအဆောက်တီအိတ်ကဆိုတဲ့ဇကားတဲ့ပေါ်လာဖို့ဖြစ်နေရတာပေါ့ဟုပြောနေစေမှာပင်ထမင်းစာခေါလောင်ထိုးလိုက်တဲ့ဖြစ်ဟေးဟေးဟုသောစူညံတဲ့ကြီးတဲ့တကားလူသူ껙၍သွားလေတော့တည်တိုးနေเจ้าတော်ဤတွင်ကြော်မြင့်နှင့်မညွတ်တင်တို့ပြန်၍တွေ့ကြသောအခါရှက်တလူလူဖြည့်ပြီးနေကြသဖြင့်မျက်နာမထားရတော့လေကော်ရီဒါတွင်ရင်ဆိုင်တွေ့နေရခြင်းကြောင့်ညနာချင်းဆုံးပြီးကပြုံးရည်၍နှုတ်ဆက်ရာကထွေထူသောအကြောင်းမရှိတော့လေစကားပြောနေရလိမ့်မယ်ချိန်နဲ့နေရာမီဖြစ်ခြင်းကြောင့်အခုမညွတ်တင်တို့ off ရသလားဟုအဖရီယာခေါ်စတင်ရမရှိသဖြင့်အားလက်တော့အချင်းရသလားဟုမိရတွင်
မရဘူးအင်္ဂလိပ်ကလပ်တက်ရအောင်မယ်ဟုဖြေသောကြောင့်ကြာရှည်စွာဆွဲဖက်၍စကားပြောခဲ့များသည့်ဖြင့်ထိုများလောက်ပြောလျက်သည်နှင့်ပင်ကျင်နေရလျော့၏တို့ဖြင့်တင်ကြရန်သင်ခန်းစာပြောင်းလဲသည့်လျောက်တခန်းမှတခန်းကိုပြောင်းသွားလာရင်တွေ့ဆုံသည့်ခဏလေးတွင်စကားပြောပြအောင်ပြောလျက်သည်ဟုသာအသားယူ၍မညိုတင်တို့အားသောချိန်နှင့်ကြော်မြင့်အားသောချိန်များတွင်တနင်းကနေတပတ်လုံးမှတစ်ချိန်များသာတူသည့်လျောက်ထိုချိန်ကလေးတွင်လူလူရရက်ဆောင်းဆန်း၍ Ladies Comoron ခေါ်သည့်မိန်းကလေးများစုဝေးရာခန်းနာတွင်၎င်းစာဖတ်ခန်းတွင်၎င်းတွေ့ဆုံကောင်းမင်းကလေးများ၏အကြောင်းကိုမင်းပြန်ချင်းတောင်းပြောင်းထွေလာပြောဆိုခြင်းများနဲ့သာအချိန်ကုန်ရလျော့၏မညော့တယ်မှာကြော်မြင့်နှင့်အတိဖြစ်ရခြင်း၌ယောက်ျားသည့်ရရှိခြင်းထက်တရုံတရားအလို့ရှိလျင်မျိုးတဲသူကစုံပြီးကောင်းအမြဲဆုံးရှာဖွေဝယ်ယူပေးမိသူတူပေါ်ပေါက်လာခြင်းပင်ဖြစ်ပေတော့၏ထို့သောကြော်မြင့်မှာမညော့တည်အကျိုးကိုအမျိုးမျိုးဆောင်ရွက်ပြုလုပ်ပေးခြင်းအဖြစ်တဲဦးနဲ့တဦးအထူးချစ်ခင်ရင်းနှီးသောခြေသို့ဆိုက်ရောက်ကြသည့်အလျောက်ဒီချိန်ဒီနေရာ၌တွေ့နေကြဟိုချိန်ဟိုနေရာ၌တွေ့နေကြဖြစ်ကြသည့်အတိုင်းထို့သို့တွေ့ကြရမှာတအလုတ်ဝတ္တရားဤတစ်ခုဖြစ်သည့်ပမာမတွေ့ပဲမနေနိုင်ကြသောအဖြစ်သို့ရောက်ချီလျက်တရက်လောက်မတွေ့ရလျင်ပတ်စံမရှိတော့မှာကြောင်းပြန်တဲ့လက်ဖိမမီလိုက်သည့်ထက်ဝမ်းအနေကြီးနေမိလေတော့ဤရှင်တို့သောခြေသို့ဆက်ရောက်လာသည့်လျောက်ကြော်မြင့်နှင့်အတူတွဲဖက်ဒိမ့်ဖီကဘယ်နဲ့တော့ဆရာယခုလောက်ကြာလို့မှခမရတို့အချင်းတရားဘယ်ခီးမှမဆိုင်သေးဘူးလားဟုမေးသည့်အတွက်ဒါတော့ခမရပဲစဉ်းစားကြည့်လေတော်တော်ခီးရောက်နေမှဖြစ်အခုလိုဘယ်နေလိမ့်မလို့ဟုပြောတော့ကြောင်တို့သူကကြိုက်ပုံမပေါ်လို့လားဒါတော့ဖះမှသိလိမ့်မယ်ကျွန်တော်တော့ဖြစ်မပြောတတ်ဘူးကျွန်တော်စိတ်ထဲကဖြစ်ကြိုက်လိုက်ရတာသေလူနေပြီဟာဒီလိုနဲ့ပဲဖြစ်မလဲခမရဟာတသက်လုံးပူရတော့မလားခင်ရဲ့ဆိုတဲ့အထက်ရောက်နေပြီသူကြိုက်မကြိုက်တည်အောင်လောရတော့မှာပေါ့ဗျအခုတော့ခမရကြိုက်တာတော့သူသိကြမှာသိမှာဒါကြောင့်တရားတော်တိုင်းစကားနဲ့ပြောရင်ပြောဒါမှမဟုတ်ရင်ပြောရမှာမျက်နာဘူးသလိုအားနာတယ်လို့လို့ရှိရင်စာရေးတာပေါ့ဟုအကြံပေးသောကြောင့်ရည်သားသာရန်သဘောတူညီကြသည့်အတိုင်းဒါဖြစ်ရင်စာကောင်းကောင်းနဲ့အသေးကိုညှိသွားအောင်မြမသာဂုံလူယူတဲ့လူတယောက်အကြီးခန့်ရအောင်ဟုကြော်မြင့်ဟာပြောသည်ဖြစ်အမေဗျာရီးသားစာကလေးလောက်နဲ့သူတို့ကိုအောက်ချုပ်ခံလို့ဗျာလကလူတွေပါမြမသာဂုံလူတင်ရတာလေးနဲ့ဥပုံညာတီးပြီးရဲ့နောက်သူတို့တော့သာစားတတ်တယ်ထင်းနေတဲ့လူတွေပါဗျာဘသူ့ကိုဘလို့ချိုးလိုက်ရမလဲလာပါဗျာကျွန်တော်ရိပ်ပေးပါမယ်ဟုတ်ဂတိထားလိုက်တဲ့အတိုင်းညစာကြည့်ကြိမ်တွင်အစာမုန်းစစ်စီလှဲ့လေကြည့်ယူခြင်းပြုပြင်ပြီးသည့်အချိန်မှစ၍ဝိတုစာအုပ်များကဗျာလင်္ကာမြေတားစာအုပ်များကိုဘေးတွင်ချ၍ကောင်းတို့ရရာကောင်းနှုတ်ထည့်သွင်းကနှစ်ဦးသာတိုင်ပင်၍ရည်သားသာကလီကမာဒီပနီကျန်းကြီးကိုအပတ်တကုတ်ကြိုးစားဈေးလိုက်ကြရသည်မှာစတနာ၏အခန့်မိငိမ့်လိုက်သည့်တိုင်အောင်မပြီးသည့်တစ်ဖြစ်အခန့်တွင်၌ဖျောင်းနိုင်မထွန်းရဟုသောဥရိရှိသည့်လျောက်ထမင်းစားကန်သူတွားရောက်ကမီးဖွင့်၍ရေးချရလေတော့ဤပြီးကြတော့မှဒိဗီကခမရအင်ကိုပေးမဲ့စာနဲ့လဲမှားပြီးတော့မပေးမိသေးနဲ့တော့ဒါမျိုးမှားတဲ့ကြလုံးလို့ဟုပြောင်းလောင်းကလူချင်းခွေ၍ဆိုင်ရာခမ်းရတဲ့သူဝင်ရောက်ကအဲ့လေစာရေးပြီးသည့်နေမှာစာ၍ကြောမြင့်သည်အခါကောင်းကိုသာစောင့်မျှော်နေလျာလူရှင်းသောနေ့တွင်ညွတ်တင်နေတယောက်ချင်းတွေ့သည့်ဖြစ်ရက်တလျက်စကားအစကြည့်ပြီလေမညတင်ကိုပြောစရာတခုရှိတယ်ပြောပါပြောစရာရှိရင်ပြောမယ်ကျန်နေရတော့ကြာပါပြီပြောရင်တမော့မနေနိုင်အောင်ဖြစ်နေရပဲနှုတ်ပေမဲ့ဒီလိုပြောလိုက်ရင်ရိုင်းစက်ရရောက်နေမလားလို့အာနာရာကလည်းတကြောင်ကြောင်ကြိတ်နေခဲ့တာပဲနှုတ်ပေမဲ့အခုတော့မမျိုးသိနိုင်တဲ့အခြေအနေရောက်လာလို့မပြောဘဲနဲ့တည်ရအောင်ဆိုကစက်ကူအခောက်ကလေးကိုတပားသူမမေးအောင်ပွဲဘက်ကကြိတ်၍ပြေးလိုက်ရညိုတီမျက်နှာမှာရုတ်တရက်အမှုပြောင်းသွားကဘာလဲဟုတုံတုံရင်မိသည်ဖြစ်စာဟုပြန်ပြောသောကြောင့်ရှက်သွေးများမျက်နှာပေါ်သို့ပြေရှမ်းတက်ကြွားကမျက်နှာကိုစောင်းလေပြီးရှက်စရာကြီးနော်မယူပြရသေးနဲ့ဟုတနာသောတံဖြင့်ပြောသောကြောင့်ဒီနေရာတွင်ငါနောက်ဆိုလိုက်ရင်တတ်တလုံးကန်းတော့မီတယောက်မျက်နှာတယောက်
ကြည်ရတော့မှာမဟုတ်ဇွန်းနေ၍ပြီးမှာပဲဟုကြော်မြင့်တွင်နှလုံးပိုက်ပြီးကိုကြော်မြင့်စိတ်ထဲမှာခံစားနေရတဲ့ဝေဒနာတွေကိုတွေးပြီးတနာသဖြင့်ယူလိုက်မယ်ထင်တယ်ဒီကလေးမေတ္တာမရှိလို့စာမပြန်ခြင်းနဲ့နေပါတော့ဒီမှာဘလို့ဖြစ်နေတယ်ဆိုတာသိရင်တော်တော့ပြီဆိုပြီးအချက်ကုန်ငယ်ပြီးပြရတော့မှာရေရဆက်ဆက်မယူပဲနေဖြစ်အပူတွေပောက်ခွဲပြီးအသေးကျွဲရတော့မှာပဲဟုညှုံးငယ်တော့မျက်နှာသားပြည့်တနာအောင်ပြောမှညို့တင်တွင်စိတ်နှလုံးများအေးပြောသည်လားတနာသေးဝင်လာသည်လဲတကြောင်အချားเจ้าသူចောင်းသားများမြင်ရင်သွားမြင်အချားเจ้าသူចောင်းသားများမြင်၍သွားမြင်ဟုလဲစိုးသည့်အတွက်လက်လန်း၍ယူလိုက်မိသည့်နေ့တစ်ပြိုင်နက်ရှက်ကြောက်သောစိတ်များသည်ကြော်မြင့်နာတင်ကြာရှည်စွာရက်နေရန်စိတ်မတန့်ပဲရှက်တက်တန့်ဖြစ်နေသောကြောင့်စာကိုစာအုပ်ကြားတင်ဝတ်လိုက်ကရုပ်တရက်လှည့်သွားပြီလေကောမောရန်တို့ဝင်သွားလေ၏ကြောမြင့်မှာလမ်းတွင်မိမိ၏စာကိုလွှဲ့ရည်မြန်ပြစ်လိုက်မှလားဟုတထိတ်ထိတ်နှင့်မျက်စီတစုံကြည့်နေရကကောင်းစွာယူသွားလျက်အခန်းတင်းသို့ဝင်သွားသည်ကိုတွေ့ရမှစိတ်အေးသွားကဝမ်းတွင်၌ကြည့်၏ပုံမိသည့်ဘူကိုတက်ပြင်းချကမှုတ်ထုတ်လိုက်စဉ်ဗျုံကလေးကျုံးကိုလက်နှင့်ပုတ်လိုက်သည်ကိုခံရသည်ဖြင့်လက်ဖြဲ့၍မောက်ပါဘူးဟုရှောင်မိသောကြောင့်လာရီပုတ်သူသိပြီကဘာမဟုတ်တာလဲဟုရေး၍မိမလမ်းလိုက်တာဗျာခမရလို့လိုက်မှပြအလန့်တကြားကြီးပဲဘယ်နေတော့နေရာကြရလားပြီးတော့ပြလိုက်ပြီ36កောင်ဘယ်កောင်ပေါ့မလဲမသိဘူးပြောမနေရာကြပါသည်မယ်ဗျာမပူပါနဲ့ကဲရီးသားသားရီးပြရတဲ့ရှောက်လာကပြီးဟုဆိုတဲ့ဖြင့်အိုးလူတရသည်ပေါ့ဗျာဟုဆိုကလဖေးတိုင်းတို့ထွက်သွားကြလိမ့်ဤညွတ်တယ်မောင်ကျော်မြင့်စာကိုရသည့်ချိန်မှစ၍ကတုံကရင်ဖြစ်နေလေတော့ဤမယူလေမဖြစ်၍ကျော်မြင့်စာကိုယူလိုက်ရတော့လေမိမိလက်ထဲသို့ရောက်နေပြန်တော့ခါလွှဲ၍ပြန်လေစိတ်ကိုမနာရည်သားသားတို့မြည်သည့်ချစ်ချောင်းချစ်ချောင်းကိုရည်သားခြင်းပင်ဖြစ်သည်ကိုသိရှိသည့်တိုင်အောင်ကျော်မြင့်စာမှာထို့ထက်ပင်ထူးခြားသလိုလိုအောင်မိကထပ်၍လေကြည့်ရင်သည်သဖြင့်ပြွတ်ပြရန်ဝေးသောအမျက်တနူကောင်းမွန်စွာတိတ်ဆီထားလျက်ကြာရည်ပြောင်မြူဆိုရင်ကောင်မကြာခဏဆန်းရည်ဆန်း၍ကြည်မိလေ၏မင်းကလေးများအခန်းတွင်၌စာကိုဖွင့်၍ဖတ်ကြည့်မိဟုမကြာခဏစိတ်ကူးမိတော်လဲအများရှိတွင်ဖွင့်ဖတ်ရန်စိတ်မရသဖြင့်ခြေတုံချတုံဖြီး၍နေရင်ကောင်စာသင်ရန်အချိန်သို့ရောက်၍စာသင်ခန်းလေးသို့ရောက်ပြန်တော့ကောင်သင်ခန်းစာရည်တွင်စိတ်ဝင်စားပဲကြော်မြင့်စာဟုသောခမကြာခဏစံချီမိလေ၏တိုးနေចောင်းစင်းသည်ဖြင့်အင်းအားဆောင်တို့ပြောင်းသောအခါတွေ့ဝေငင်းမောခြင်းဖြင့်အချိန်ကုန်လျက်အခြားចောင်းသူကလေးများကစားဆင်ရသူလည်းမလိုက်နိုင်ရေရေမောမောစကားပြောနေခြင်းကိုလည်းမလုံနိုင်ပေစာကိုဖွင့်ဖယံသာစိတ်ထဲ၌အလုရှုပ်နေသည်လျောက်ဖတ်ကြည့်ဖို့ရမှာအခန်းတွင်၌အတူနေသူမတ်တန်းကြီးရှိနေသည်ဖြင့်အောင်းဤ၍နေရာကမတ်တန်းကြီးရေချိုးရန်ထွက်တော်သောအခါမှာအခန်းတကားကိုစီ၍ကြော်မြင့်စာကိုဖွင့်လေ၏ညွန့်ဒီနှလုံးသွင်းများသည့်ဒိတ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 ်မြည်သောအတန်မှာသူ၏နားရည်တွင်မိယထာခုတ်တန်ကဲ့သို့ထင်မရင်ကြော်မြင့်စာကိုဖတ်ကြည့်မိလေတော့၏စာကိုဖတ်၍ဆုံးသည့်အခါရေစရာလိုရှက်စရာလိုလိုစိတ်ထဲတွင်ထူးခြားသောခံစားရခြင်းနှင့်တွေ့ကြုံရလျက်ဝမ်းသာရကောင်းမလားဝမ်းနေရကောင်းမလားဝေခွဲမရနေပြီးမှစာကိုဖျက်ရသည်မှာကမန်းကနန်းဖျက်ရ၍စုံစုံလင်လင်မဖျက်ရသေးတဲ့ကဲ့သို့ထင်မြင်ကောထက်မှန်၍ဖျက်ပြန်သည်တွင်လေအားမရပဲအတန်တန်ဖျက်ပြီးမှမတန်းကြီးပြန်တွင်တွေ့မိဆို၍ခိုးရပါပစ္စည်းလက်ခံထားသည်လားတူဝက်ထားရလေ၏ဤတွင်မှညွတ်တင်တွင်ဒိန်းဒလိန်နှင့်ဖန်စာစာပြည့်လာလေတော့၏ရခင်ကကြော်မြင့်ပေါ်တွင်ဒီတို့မြအာယုံမထားမိတော့လေဤစာကိုဖတ်ပြီးမှမကြံတတ်မစီတဲ့ဖြစ်ကစိုက်ရီစိုက်ရီတွေးတဲ့ငေးပေါ်မှန်ဒီစာပြူလာလေတော့ဤရှင်တို့အယူကွဲပြားလာသည်ကိုမတ်တန်းကြီးတင်ဥသာမြိတ်မိတော့လေညင့်စာကြည့်ချိန်တွင်စာအုပ်ကိုရှေ့တွင်ချကငေးပေါ်နေသည်ကိုတွေ့ရမှမညွတ်တင်ဘာရီစဉ်းစားနေတယ်လေကိုမေးလိုက်သည်တွင်ညွတ်တယ်မှာတွေးတော်ခြင်းပင်လေတွင်မွန်နီမိမျောနေရမှာရုပ်တရက်တတိယကောင်မျက်နှာသားစီရက်ဘာမှမဟုတ်ပါဘူးအတိတ်ပဲယူဆလေးတခုစဉ်းစားနေရပါမညာနဲ့နော်
စာကိုစဉ်းစားရုံနဲ့တော့ဒီလောက်ဆိုင်ပြီးတွေ့နေမှာမဟုတ်ပါဘူး။မညော့တဲ့မှာချစ်တဲ့သူရှိပြီးထင်နေဟုထိလိုက်တဲ့ဖြစ်မလုံသည်အိုးဒုံမိုးယုံနဲ့အာတီကိုဆိုသလိုမတန်းကြီးမိသည့်တိုင်းမဟုတ်ယူမမကမျက်နှာထားနဲ့ပြန်၍ညင်းပယ်ပြီးညင်းပယ်ပြောမိနေရာတွင်ပြုံပြုံကြီးလှုပ်၍မဟုတ်တာပဲမတန်းကြီးရဲ့ချစ်တဲ့သူမရှိပါဘူးပြောမိတော့ကြောင့်လိမ်မယ်တော့မကြမ်းနဲ့မညွတ်တည်းမျက်နာကေခယုံနဲ့အတီးပြီးသားပါမှန်မှန်ပြောစမ်းဘာသူလဲလေလိမ်ပြောရင်အာဘုသောနန်တက်တယ်ဆိုတာမကြောက်ဘူးလားအိုးမကြက်ရသေးပါဘူးရှင်ဟုဆိုမိသည့်အတွက်လျှော့ဝက်ချင်းတဝက်ပေါနေပြီဖြစ်သောကြောင့်မတန်းကြီးကစိတ်နေစီသလိုဆက်လက်၍မိကိုထုတ်ရတွင်လုံးလုံးပေါ်၍သွားလိမ့်ဤအင်းသူစိတ်သူစိတ်ဘာစိတ်နဲ့မှမတူဘူးနော်မစားနိုင်တပိမ့်ပိမ့်မတောက်နိုင်တပိမ့်ပိမ့်ဆိုတာမျိုးဟာဒီစိတ်တွေကြောင့်ပေါ့ညာများအိမ်မှာပြောပါမလားမသိဘူးဟုရဲသလိုရှင်းသလိုပြောလိုက်သည့်စကားများမှာဘယ်တွင်ဟောလိုက်ပြီးသည်လားညွတ်တယ်မှာထုံညာတွင်အိမ်၍မရတော့ချေစာရက်တွေရေးထားသည်များကိုတစိမ့်စိမ့်တွေ့ရကကြော်မိမျက်နှာကိုမြင်းရောင်ပြုတ်ကဟိုတောင်နာကပြုံးသလိုလိုဒီတောင်နာကမဲ့ပြသလိုလိုမဲ့၍မရသောမျက်စီတွေတွင်ထင်မြင်၍လာသဖြင့်ကိုကျော်မြင့်ရှင်ကျမကိုနှိမ့်ဆက်တာပဲနော်ကျမဘာသာအေးအေးစီနေရရင်အကောင်းသာအခုတော့ရှင်ရှိုးတဲ့စနက်မီဟာကြက်ကောင်းကညီပြီးကျမကိုမချစ်အောင်လုပ်တာလားဟုစိတ်တွင်၌ကြိတ်မိတ်ပြောဆိုမိရှာလေတော့ဤတို့ဖြစ်သည့်အတိုင်းညွတ်တယ်မကျော်မြင့်ကိုတွေးလီတွေးလီတမိနစ်မှတမိနစ်တို့ကူပြောင်းတိုင်းစံပြသောစိတ်များဝင်စားလာကောင်မချစ်ချင်ပါဘူးဟု၍စိတ်ကိုတင်းရင်ကမစွမ်းနိုင်သောချီသို့ဆိုက်ရောက်လာလေတော့၏။နောက်တနေ့တွင်ညွတ်တယ်မှာမကြမ်းတက်မစီတက်၍ဖြစ်သည့်အလျောက်တိုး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 ပေါ်တိုင်ပင်ပတ်ဖြစ်သောမတန်းကြီးအားမတန်းကြီးကျမတော်စိတ်တည်ပွေးနေပြီ။သူ့စာကိုလက်ခံပြီးတော့ဘာမှမလုပ်နိုင်မကင်နိုင်ဖြစ်နေပြီ။ဆက်လေတိတ်ဆက်တာပဲစာပြန်ရရင်ကောင်းမလား။မပြန်ဘဲနေရရင်ကောင်းမလားဦးမေယား။မညွတ်တင်ကမေတ္တာမရှိရင်စာပြန်ဖို့လိုမယ်မထင်ဘူးဖွင့်ပြီးပြောလိုက်အောင်ပေါ့ဒီလိုမှမပြောချင်ရင်ပညာသင်တော့အခါမှာဒီစိတ်မျိုးမကူးသေးတဲ့အကြောင်းမောင်လိုနှမလိုစိတ်ထားတဲ့အကြောင်းအချစ်ကိုလက်မခံနိုင်သေးလို့ဝမ်းနေကြောင်းနဲ့စိတ်လည်းမစိုးအောင်မေတ္တာလည်းပြတ်မသွားအောင်ရေးဖို့ပေါ့မညွတ်တင်ကမေတ္တာရှိလို့ပြန်မယ်ဆိုရင်လေချက်ချင်းပြန်လို့တော့မကောင်းသေးဘူးအညာလွယ်တယ်လို့ထင်သွားမှလည်းစိုးရသေးတယ်ပြင်ယောက်ျားဆိုတဲ့လူမျိုးဟာမြင်တော့ခဏဖြစ်မချင်ရင်တရားတော့မယ်လို့မူရမာယာများတတ်တဲ့လူမျိုးမို့တကယ်တမ်းချစ်မချစ်ဆိုတာလေစောင့်ပြီးကြည့်ဖို့ကောင်းမယ်ထင်တယ်။ဒါကြောင့်ကိုစိတ်ကိုနိုင်မနိုင်အပီးပိုင်ဆုံးဖြတ်ပြီးမှဒီအကြောင်းကိုစဉ်စဉ်ဆက်ဆက်နဲ့လှုပ်တာပေါ့။သူတကယ်တမ်းချစ်မချစ်ဆိုတာသိရအောင်ကျမကြံပြီးပေးပါမယ်ဟုပြောလိုက်သည့်အတိုင်းညွတ်တင်တင်ထိုကိစ္စနဲ့ပတ်သက်၍မတန်းကြီးကိုလုံးဝအားကိုးမိလေ၏ကျော်မြင့်မှာညွတ်တင်အားစာပြီးမိသည့်နေမှာစာ၍ကြောင်းတင်လူချင်းတွေ့မိသည့်ခါတိုင်းမျက်နာမပြရဲပဲအလိုလိုလိပ်ပြာလန့်၍နေလေ၏ညွတ်တင်မှာလည်းမျက်နာချင်းစုံဖို့ရံမရဲပဲကျော်မြင့်ကိုမြင်တိုင်းရှက်သွေးမုံကခေါင်းငုံ၍သွားသည့်အခါသွား၍မတွေ့ရအောင်လမ်းလျ၍သွားသည့်အခါသွားသောကြောင့်ကျော်မြင့်မှာပြန်စားကားလဲမရသည့်အတွက်အတွေ့ရခက်၍နေလေ၏ညွတ်တေးဤမျက်နှာမှာလဲရှိရခဲ့သူကြည်လင်ရှင်ပြပုံမရသဖြင့်ငါအတွက်လည်းပဲသူ့မှာအကြံအိုက်နေရောလားဒါမှမဟုတ်တခြားစိတ်ညစ်စရာတစ်ခုခုနဲ့ကျုံးနေရောလားဟုစဉ်းစားမိသည့်အတိုင်းစာဖတ်ကန်းတွင်ညွတ်တေးအောင်တယောက်ချင်းတွေ့သည့်အခါမညွတ်တေးကြည့်ရတာအရင်ကနေမတူဘူးစိတ်မကောင်းမှုရတယ်ဘလို့ပူပင်စရာများရှိလို့လဲပြောတင်နေထင်ပြောပါကူညီနိုင်တာဆိုရင်ကူညီပြသည်ဟုဝင်ရည်ပြောသည့်အတွက်ညွတ်တယ်မှာကြော်မြင့်ကိုကြည့်လျက်သူမေးသောစကားကိုစဉ်းစားရင်အကြောင်းသားငင်းနေပြီးမှတစုံတရာတတိယတိဟန်ဖြစ်ဟုတ်ကဲ့အင်မတန်စိတ်မကောင်းစရာတခုတွေ့နေရတယ်အကြောင်းတော့ပြောလို့မကောင်းဘူးထင်တယ်ဟုဖြစ်သည်ဖြစ်ဒီအကြောင်းထဲမှာကိုကြော်မြင့်ကိစ္စကိုပါသလားဟုမေးသောကြောင့်ပါတယ်ဆိုရင်လည်းမမပါဘူးသာဖြစ်ကိုကျော်မြင့်ဝမ်းသာမလားဝမ်းနေရမလားကိုမေးလိုက်အောင်ထာဝရဖြစ်ယခုမဖြစ်ပြတဲ့နေ哦တနေ့ကနေနေကြအားလို့ရှိရင်
找我看哪来给吧哦。第二个，江总表表吧，没胡表来的对。江面嘛，现在在天天的，在那个年龄有上啥人？伢来一买就约，一家来一。在那个年龄都晓得看，江面嘛，哎呀个，楼梯前啊，啥月？三位为平安面对对，谁天来滥用你的台？啊，别的也没搞，想退回你个。没欺负表么啦？绝对表么啦？我屁股对于两年的屁。过路，把面买你了喽？看面子了，水牛么啦的？第一看路维护，过得没个表的屁。叫面嘛，没吃多便宜啊个。第二看那读书，这个你第二都已经没吃了，哪个也没你呗？你空你来录的，你空录音真的好没？你把个录音来，别把个录音过。奥卡老爷对付表弟的，看下那位妹，这侬妈没有男目标，怕啥？俺们来不对付。大姐，这侬男婆男妈超级没有说个，不在台来牛头鱼，泡鬼虎鱼，超来比人。哈，上来家的，哎呀，别话看大呗。那位的，看下这奥，上午好哩，多吃回来没？看下把你咋嘞？阿妹，看下陪人家的啦，阿啥人话没对呀？把那边。别的马肉，我给那个来油鸡来啦，那跟看下老虎漂亮吗？老皮看下肉，如今我对的不，毛买着，现在漂亮没有说个，表妹的伊，表妹一样上都多少米漂亮，特别的阿婆另外要过过来个，多多多钱哈，哎呼，谁要选都选伊，谁也都等追着都啊，追着的，还有点毛蛋，比如多啊，比如多少？就你妈，俺们有的路没有嘞，没米的，江浙的有便宜米多，西北人穿的气候凉凉，吃着木瓜皮啊，没有嘞，懒得木瓜皮啊，最多的我得喝，但别我家多讲，就你妈都吃点鱼皮啊了伊，就你的一样当爱干对，先到你家对谈鱼，有点我扫描的人，都以谁对来，不如是看下，加下把米来喝。对都退两个，那龙大妈的退退，对面家里的我家要用水泥不易。顾小妹，这马路边是我们家内部路面漂亮，不路面面那他把我们来户对两个，便宜的北京到西面不拉多嘞。牛眼到面那里，可不可以为啥个容易拉多？牛顶个面来也多高，那皮那边是个。我见到露露，玩大呀，让露露骗你来伊。明明的面的青菜，肉点微微，看来多高。叫面嘛，细细几眼，面那不裂。在外屋的，我为见你来呀哩。啊，店家嘛，肉点啊，中意你多点皮。过叫面我们爷的爷，看来嘛，别胡，累累的土个，刚过毛月，见你来多嘞。明明阿母。你的这个我们三月表演没有得批，你要的这个我阿拉送你啊。这马的跟你这个变不变咯？好，好给。那为的初年考的出了，白天妈妈表奶啊，晚上在那个包拉的，好的啥我别记了。这马路妹妹是啊，本来的三百五表演，三个六根毛的皮，把他的个头一背了呀。叫面嘛，大鱼退了脸，东东云云的又被拍起了伊。有年的叫面，人拿我见你了，三五拍烟对面那段，让对面怪表倒闭了，啥兄弟呢？这边呢，但马鱼吃了一顿我家的皮。哎，啥人嘛，把来这边过叫面？啊，过天在嘛，江北路偏多人，这嘛这卡的偏不拿着不？这嘛我要加倍大步，时间表都比加倍。张伯爷妹妹过来拿杯过来没？提将我过桥面吊到第八的，没来到路过桥面我第八了吧呗？下来下八爷，桥面嘛陪着我表阿爸们来户，阿啥下雨没奈何西边，来人都背书都要拿到，滴滴开开玩的老尼姑，真没牛吃来个，大撇。过桥面不妙，人家没洗头发。打扰过桥面的别娘媳妇，身上只有你，没把这个我背下路的偏内幕，
အထူးသဖြင့်အခုလောက်ပညာတွေသင်ပြီးမှမိဘသကားကိုပရင်တသက်လုံးလူပြောလို့ဆုံးနိုင်မှာမဟုတ်တော့ဘူးကျော်မြတ်မှာခေါင်းကိုက်ဆိုင်ကြီးချလျက်နေပြီးကိုကျော်မြတ်ကမညွတ်တဲ့ပေါ်မှာဘလောက်မြတ်တာရှိတယ်ဆိုတာမညွတ်တင်သိရဲ့နော်ဒါတော့လေကိုကျော်မြတ်သဘောကြည့်ပြီးဆုံးဖြတ်ရမယ်ဆိုရင်စာထဲမှာရေးတဲ့အတိုင်းရုံလောက်ပါရဲ့လို့အောက်မရမှာပဲရုံနေပဲထားပါတော့ညွရဲ့ဒီလိုဆိုရင်မညွတ်တင်ကပြန်ပြီးတော့ကိုကျော်မြတ်ကချစ်တယ်လို့မချစ်ဘူးလားကိုမေးလိုက်ရညွတ်တင်တွေငေးတေးတေးကြီးဖြစ်နေပြီးမှတခုရှိပါလေကိုကျော်မြတ်ယခုကိုကျော်မြတ်တီးပြီးမဟုတ်လားကျမယောက်ျားယူရတော့မယ်ဆိုတာဒီဟာကိုသိရတဲ့နဲ့ကျမကချစ်တယ်မချစ်ဘူးဆိုတာသိရလို့ဘာများအကျိုးထူးဖို့ရှိသေးတယ်လဲလို့မညွတ်တင်ပြောတာဟုတ်တော်လေဟုတ်ပါတယ်တို့ပေတဲ့မညွတ်တင်ကိုမညွတ်တင်ကိုဘယ်နည်းနဲ့မှရဖို့လမ်းမမြင်တော့လဲချစ်ပါတယ်ဆိုတဲ့စကားကလေးကိုကြားရင်စိတ်သက်သာရရပါသည်ကလားလို့အောက်မေ့ပြီးအလန်းကိုဖြေနိုင်ပါလိမ့်မှာပဲမဟုတ်ဘူးကိုချက်မြေမဟုတ်ဘူးကျမကချစ်ပါတယ်လို့ပြောလိုက်ရင်ကိုကျော်မြတ်တာပြီးဒုက္ခများဖို့ပဲနော်။အော်ကိုကလည်းချစ်ကိုကိုလည်းချစ်ပါရက်ကနဲ့ကိုချစ်တဲ့သူနဲ့မပေါင်းရလေချင်းဆိုတဲ့ယူချုံမရနိုင်အောင်တက်ဆွေးတဲ့ဆွေနေဖို့အမတ်သားတစ်ခုထောင်းတာနဲ့အတူတူပါပဲ။ဒါကြောင့်ဒီစကားကိုမကြားချင်ပါနဲ့ကိုကျော်မြတ်။ရေးဆက်မစုံလို့ဒီဘဝမှာဖိုးစာမမြနိုင်တော့လေ။နောက်နောက်တွေ့လျာဘဝတွေမှာအကြောင်းမြနိုင်အောင်သာဆူတောင်းပေးပါ။ကျမအဖြေကိုမကြားချင်ပါနဲ့ချစ်ပါတယ်ပြောတယ်ကိုကျော်မြတ်မှာမသက်သာပါဘူးမချစ်ဘူးဆိုရင်လေတာပြီးစိုးပဲရှိပါတော့တယ်တို့ပြီးတဲ့မုန်းတော့မမုန်းမဟုတ်လားညိုတေတွေအတန်းကြာတွေ့ဝေး၍နေပြီးမှဟုတ်ကဲ့မုန်းတော့မမုန်းပါဘူးမမုန်းရင်ချစ်တယ်လို့ဆိုမှာပေါ့ဟုဇမင်းနေတဲ့တစ်ဖြစ်ကိုကျော်မြတ်ဒီအဖြစ်ကိုသိပြီးကြားကျင်သလားကြားကျင်တယ်မှမချစ်ဘူးဒီကနေ့ဒီအဖြစ်ကိုကြားမလားလို့လာခဲ့တာပဲဒီကြမှာစိတ်မတက်တာတရားတွေ့နေရလို့ချစ်တယ်လို့ကြားလိုက်ရရင်လေကြမ်းပံပြီးစိတ်ကိုဖြည့်ပြောနေမှာပဲမချစ်ဘူးဆိုရင်လေကြိတ်မိပြီးဖြစ်ုံပေါ်ဟုပြောတော့ကြောင့်ညွတ်တင်တဲ့တနာရီလာကဒါဖြစ်လေကျမမသွားခင်ပြောရမယ်အခုတော့ခဏအောင်ဤဆောင်းသာပြီးစိတ်ကိုတဖြည်းဖြည်းဖြည်တာပေါ့အခုပြောလိုက်သည့်အတွက်ကြော်မြတ်မှာထီထွေးရတွင်ပထမဆုံးမရတော့လေပြဲမြာကြီးရနိုင်သည့်ဒီကိုမျောလင်းရတော့မီဖြစ်လျက်ညိုတေအားနှုတ်ဆက်၍ပြန်ခဲ့လျာကြောင်းဝေးပြေသူဖြီနေသောခြေလမ်းဖြင့်လှန်ကောခေါင်းငိုက်ဆိုင်ကြလျက်ထွက်သွားရသောကြော်မြင့်ကိုညို့တေမြင်ရသောအခါနေရာမှမရှိနိုင်ပေမိမိအခန်းတကားဝောက်မိကမချင်မရေဝမ်းနေတနာမိလီတော့ဤတိတ်ပြေမှာကြော်မြင့်ပြန်ကိုစောင့်မျှော်လျာအတော်ပင်ကြာပြီးဖြစ်သည့်တိုင်အောင်ပြန်၍မလာသေးသည်ကိုထောက်ချင်လျက်တလောက်ကြာပုံထောက်တော့နေရာချလို့ပဲဟုတွေး၍ဝမ်းသာလို့မှမဆုံးမီပြောရွှင်ချင်းကင်းမဲ့သောမျက်နှာနှင့်ကြောင်းပေါ်သို့တက်လာသောကြော်မြင့်မျက်နှာကိုမြင်လိုက်လေမတွေ့တဲ့အောင်ဖြည့်ပြီးသားကအနာသူဖြည့်ပြီးသားပြီးဘယ်နေတော့နေရာချခဲ့ရလားဟုမေးသည်တွင်မမင်းနေတော့တငယ်ချင်းချစ်တယ်လည်းမဟုတ်ဘူးတဲ့မချစ်ဘူးလည်းမဟုတ်ဘူးတဲ့ဟုတ်အောင်မေးလေးလေးကြီးနဲ့ပြန်၍ပြောလိုက်သဖြင့်ဘယ်နဲ့တုံးပြခမရတကရာသက်ပံအခွဲလည်းမဟုတ်အတွဲလည်းမဟုတ်ပဲအခုမခွဲသေးဘူးနောက်တော့လည်းမတွဲဘူးဆိုတာမျိုးကြနေပြီအစ်စ်ပဲအဲ့ဒါမျိုးကြနေလို့ကျွန်တော်ဖြစ်သေးချင်လာပြီဘူးပြောတော့ကြောင်မသေးချင်စမ်းပါနဲ့ဗျာလဒါရီဖိနေမှာမကြောက်ဘူးလားဆိုပြီးမှအချိုးကြောင့်ကလေးများပြောစမ်းပါအောင်ဗျာဟုပြောကကြော်မြင့်ပခုတ်ကိုပွေဖက်က၎င်း၏ခန့်သို့ခေါ်သွားလေ၏ဦးကိုလေးချောင်းကပြန်မဲ့အကူမောင်လက်ထက်တော့မဲ့တကယ်လားဆိုစသောတည်တဲ့ချင်းကိုမြေမြေရှက်ရှက်ကြီးတီးဆိုနေရသောကျောင်းတော်သားတို့သည်ဟာဒီဇင်ဘာလခရစ်စမတ်ကျောင်းပွဲရက်တွင်ရဲရွာဒေသသို့ပြန်ကြတော့မည်ဖြစ်သဖြင့်ခွဲခွာရိတ်ခရသူခွဲခွာရိတ်ခရသူကလေးများနှင့်ပြန်လည်တွေ့ရတော့မည်အရေးပုံမျှော်တွေ့ကဝမ်းသာလုံးဆိုနေကြတော့လေကြော်ပြင်းမှာထိုသေးတံကိုကြားလင်အိုးကိုယ်လေးចောင်းကပြန်မဲ့ခင်မောင်လက်ထက်တော့မဲ့တကယ်ပဲရှင်ဟုကြားတကယ်သူဖြစ်ကမချိမဆန်သောအတွင်းဆွေးဝေဒနာကိုခံစားရလျက်မိမိအားမညွတ်တင်နေစောင့်ချွေဆိုတကယ်သူထင်မှတ်ကတဲဆိုသူကိုတက်၍တက်လိုက်ခြင်းတော့ပဲဤ
年轻的要多看边度啊边，见度啊见嘞，叔叔年年六十在庙地，妹妹啊，每年的六十比这个多，甜蜜嘞。牛顶阿来土内娘的边农民撇的撇，叫面嘛牛顶他妈，家也没撇下来庙里人。老宋姐姐阿被记录员帅他儿女个胃口，立了阿位不立上身，说话就够儿女个贴心我嘞。不打有你许多拉开利益。哦，顾教面，每一天拉布的拉布表现的话，谁就弄死在三个里地。今年秋意的老，教面拿点嘛阿代替哦，隔离先到的呀。好个，今年变几点咯？好个，变面包的会，皮头在我的家里也变的。家里过到江都里面的的话，牛地阿没那多多，没嘛几个。面压地平，牛爹妈来江都庙谷，爱看这个阿表你做讲，是他这边看了两个热烈的，牛爹面那股哎呀巴呀，哇哇叽叽你里头伊，江面面楼内谁阿有面貌，牛爹包店当蔬菜你阿个，土米他那都来把米，江大庙转，江面内地都出了个哪都开源，那表多地个庙，没家内没面内，是下里伊。米也他出现，你也拉到卡，江都里面来变家人，平的家家西家的呢。自家在边缘拉到家牛店来，其他边不都刚有个江面啊激烈。爹妈自家讲你啊呢，过江面上爸爸没表话的不？来不啦，接住爹妈的后表来先。牛店一刚妈妈搬回个里地，九月家拉的片，江面啊高有皮皮，高有皮呢。比如我们楼比嘛，搬完个礼物，难受个，秘密一天都出来的人。牛爹爹在那到身边，宝宝会拉个，你得得保下到表情片，表来的片，叫面嘛，今天也没送来样稀里了伊。米他这样把他妈靠拢出来看嘛，牛爹爹在楼底下屋子里个，那个一天嘛，啥一滴滴里有头个。这是第三个是要求被办的户，所以被来的批。这面个蓝也有个一天都太没了皮毛，下一个地下的几米啊？张家林会计把户应该来录其他的有这样的批。明月一铺三批的个，都面没得样表演，北京个前面个铺真都批没了伊。白宝马张都里面新家园，麦家那边土地啊，靠拢咱的三月。该不开下单直播拉比林？哦哦，没得嘛，我那段还哦追着来的给都奥米亚个。叫每天我那不来几片卡，这卡比乖宝可以，乖家保护，我这个节约不随我追米里头伊。不但有某些搬家面认得伊大比林，其他转手机别转，来不都面是单列西个。阿生的生意到底看哪奈？其他对农民们，民生用表来的那点便宜，就就米的包出来多卡。各位主任，各位美女的，各位美女，啥都阿生啥啥里面有加币，多币古装面多了没呢 ？OK， 多了多了乎，阿有多点比别人弄啥个，硬硬的几年的。原来原来的就来了呀，那个人特意来表弄些家的人。正面嘛，我那个人我干部员工部，他里边就两位，但员工比个阿皮罗多对伊还没有撇。你要这样来楼一边表演边，没有他的这撇比会大个。但有都在我教育，整个里头弄的准，上下的了，这不会再有多难没有家准。没有他那没那样的。妹妹表哥也多多讲，叫面妈面一面玩那个，得便宜吃米的了。那边顾叫面，那边得乌拉乌，张大柱啊，可了吗？叫面店便宜的呀个。OK， 来大伯苏皮林，偷渡那都没他不到用的嘛，这个。但是的队伍阿月张都便宜的了伊。叫面的，看的都要多卡。牛店家本来都是个便宜便宜的店，等会回来个。
ဘာစားတော့ဗျမညွတ်တင်ပြီးတဲ့စားလေမိရထားမထွက်ခင်ပြေးသွားတယ်ဟာဟုတ်လားလုံစမ်းမျိုးဖက်ရအောင်ဆိုကောင်းအနာကိုကဲ့ရလာမှကြော်မြင့်သည်စားရိုက်ကိုဖွင့်၍စားရိုက်ခောက်ကလေးကိုဆွဲထုတ်ပြီးရင်ဖြည့်ကြည့်လိုက်တော့ခါချစ်ပါတယ်ဟူ၍ရေးထားသောတုံးလုံးသောစားကိုထွေးရသည်နေတပြိုင်နက်ကြော်မြင့်မှာပျော်ခြင်းမလားရှင်ပျော်လျက်အာရဝန္တာထောက်ရီခုံကောင်းစားရိုက်ကလေးကိုရေထဲတွင်ကပ်ပြီးရင်လက်နှစ်ဖက်ပြေပွင့်ဖရင်မျက်စီများကိုမေ့လျက်ဇက်လိုက်မင်းသားအားရရမိသည့်ဟန်မျိုးလှုပ်လိုက်ရာတိမ့်ပေကပျော်တယ်သူကြီးသားလင်ယူတော့မှာမဟုတ်ပြောလိုက်တဲ့ဖြစ်ကြော်မြင့်မှာမညော်တင်ဤအဖြစ်ကိုပြန်၍တတိယကမှန်၍ကြာသွားလိမ့်ဤခတ်တာပဲကိုသိမ့်ပေခက်ပြီကျွန်တော်ချစ်တဲ့သူကလေးနဲ့ဖြစ်ကွဲရတော့မယ်ကွဲပြီဗျကွဲပြီကျွန်တော်လည်းသူ့ကိုချစ်လိုက်ရတာတေးလို့နေပြီသူကလည်းခင်များတည့်ရဲ့အတိုင်းပဲချစ်ရှာပါရဲ့ချစ်လို့မှအာမရခင်ကိုရကျန်နာလာကြီးရဲ့ကိုသိမ့်ပြီဘယ်နဲ့ကျန်ရပါမလဲတိတ်ဆိတ်ညစ်စရာပဲဗျာဘလို့မှမကျန်နိုင်ဘူးကိုကျော်မြင့်လမ်းဆုံပြီအင်းအဲ့ဒီလိုလေအာပြုံးမှပေါ့ဆိုပြီးမှခမရသာဒီနာမှမရှိရင်ကျွန်တော်ငူချလိုက်ပါရဲ့ဗျာဘလို့ပဲချစ်ချစ်ဖူးစာရှိမှပေါ့မှာပေါ့ဗျာတွေးပြီးဝမ်းနေပြီမဲလေမင်းရပါဗျာဘာထူးသီးလဲဗျာစိတ်ပင်ပန်းခမ်းနေပါနဲ့ဒီလိုပဲဖျားတာပေါ့ဗျာကြာရဲ့မိသွားမှာပဲဗျာဟုတ်ပြောနေစဉ်အစာမှုစီစီရင်လှဲ့လေတော့ခြေတံကိုချ၍တိမ့်ဖီမှာထွက်သွားရလေတော့ဤဝတ်တန်ပြောင်းကျစောင်းလိုက်ရသည်ဤမိသောခါတွင်တသွေသွေတဖြိုက်ဖြိုက်တလိုင်းလိုင်းတဝေဝေဆွေသွွန်ကြဆင်းလျက်ရှိသောမြို့နီးများသည် University Estate ခေါ်သောမြို့တော်ကလေးတစ်မြို့မြောက်တာယာလာသည်တကယ်တို့ကြောင်းနဲ့နမိတ်တဝန်းလုံးတွင်လှှဖို့ရတိုင်းဝေးကြီးဆိုင်လျက်ရှိကတကြောင်းနဲ့တကြောင်းမမြင်နိုင်လောက်ပိတ်မောင်ကာစီလျက်ရှိပြီးတော့ဤဒီစီမှာကြောင်းပိတ်ထားတဲ့ဖြစ်ကြောင်းတည့်ရဲ့မရှိသေးလျောက်စောစောစီစီထိုင်ရမလို့ပဲကာလာနဂါးနဲ့ရှင်ပြိုင်ကချမ်းချမ်းနဲ့ကွေးသူဟာကွေးလျက်နက်နက်စောစောဘန်းခေါ်သည့်ပမုန်းနဲ့လက်ဖက်ကြီးကိုမမီလိုက်ရင်ဘိုင်ကြသည့်ကစားစရာမရှိမီကိုဆို၍ဆောဆောနုံနေသူကနိုးလေဤအိုက်စိကုချောမြင့်ထားလေဗျာဘယ်ချိန်ရှိပြီလဲဟုမှန်ကိုခောက်ရီတကားကိုတွလောက်ကောင်နိုးလိုက်တော့ကိုသိသိအတန်ကိုကြာသဖြင့်ကြော်မြင့်မှာချမ်းချမ်းနဲ့ကွင်းနေရကမထားခြင်းထားခြင်းနဲ့တကားကိုဖွင့်ပေးရလျာခမရဒီကနေ့ညခရစ်မတ်တင်တော့ထမင်းစာဝကြီးစမှာမို့ဝမ်းချအောင်ဝမ်းတော်စီကြီးစထားလို့ပြော့ပြီးခွေးနေတာလားဟုသိမ့်ဖေကမေးသဖြင့်မပြောပါနဲ့ဗျာကျွန်တော်အဖြစ်တညာလုံးအိတ်မပြောဘူးမနဲ့ကြမှာမိကနေယူပြီးစိတ်ညစ်ညစ်နဲ့ကွေးနေတာပဲဩသူ့စိတ်နော်သူ့စိတ်ဘာနဲ့မှမတူဘူးတဲဆိုးတဲ့ဟာမျိုးပဲအချစ်ဆိုတာဗရိုင်းသီးနဲ့အတူတူပဲဗျစားရင်လဲယူစုပ်ရင်လဲစုဆိုတာလို့နှုတ်ပြီတဲ့ကုကျော်မြင့်ဟာမထူးတဲ့ဘွားကြီးရောက်နေပြီးမေ့ပြလိုက်ပါတော့ဗျာစိတ်ကိုဖြည့်လို့လည်းမရဘူးဗျာမိနိုင်ဘူးတော့ဝေးရောပဲဟုဆိုပြီးမှနေပါဦးဗျာဖာကိစားကြီးလို့စောစောကြီးကျွန်တော်ခန့်လာရတော့ဟုမိမအားလုံးကဒီကနေ့ညပြောဝဲကြီးမှာခင်ဗျားနဲ့ကျွန်တော်ဇက်ခုံပေါ်တက်ပြီးညက်လက်ပြရမလဲဗျာကျွန်တော်တို့နင်းနေပါပါပြတတ်တာတိတော့ခင်ဗျားဆရာကျွန်တော်ကလူပြတ်လို့ရမလဲနှုတ်ပြီးကိုကျော်စိန်နဲ့ကိုတင်တို့ကနှစ်ပါးသောဇုံတွဲမိုဟာမက်ဟူစိန်ကမောင်မောင်လာကတည်ယုတ်တချင်းဆိုရမလဲဒါကြောင့်စောစောစီစီဇက်တိုက်မလို့လာခဲ့တာပဲဟာစိတ်ညစ်လို့တရားတော်မဲ့ထေဒီဟာတွေဘာလို့နိုင်မှာမလဲဗျနှုတ်ပေတဲ့အများခိုင်းရင်လောက်ရမှာပဲကိုင်းဗျာမျက်နှာသိချင်းခမရအတီးလို့ကျွန်တော်ကအရှုပ်ပေါ်ပြောင်းပြောရင်သိမ့်ဖေကထွက်သွားလိမ့်ဤပျော်ပျော်ပါပါနဲ့ခရစ်မတ်ထမင်းစားဝတ်ကြီးပြီးတော့ခါရှုပ်ကြနောက်ကြတေးဆူအော်ဟစ်ပျော်မှုကြရန်ဇက်ခံစီ၍စဝဲကလိုက်ထိုင်များရှင်းလင်းနေကြသည်တိမ့်ဖေသည်ကြော်မြင့်ခန်းသို့ပြေးလာသောအခါကြော်မြင့်မှဝီစကီဆိုဒါပလေးများမမရက်တီအားစဝဲပေါ်တွင်ခေါင်းဆက်၍လင်းနေသည်ကိုတွေ့ရသည်ဖြင့်ဟာကိုကြော်မြင့်ဘယ်နဲ့ဖြစ်နေရတော့ဗျတိတ်ကွာကြတာပဲဗျာခမရလူမဲသူမဲမသိဖြစ်နေအာရုံချောက်ကြကုန်တော့မှာပဲဗျဘယ်နဲ့လုပ်ပါမလဲအိုးဟိုးကိုတိမ့်ဖေခမရမသိပါဘူးဗျာကျွန်တော်ဘယ်လောက်စိတ်ညစ်နေသလဲဆိုတာရင်သာခွေပြီးပြလိုက်ချင်တာပဲမဟုတ်ဘူးဒ
ခမရစိတ်ညစ်နေလို့တောက်ပြီမေခနေညကျွန်တော်တို့မျက်လဲပြဖို့တာဝန်ရှိသေးတယ်ဗျအခုဘယ်နဲ့လုံးမလဲတရုတ်မျက်လဲဆရာကြီးဆိုပြီးခမရဝေးဖို့တရုတ်အင်ကြီးတွေငှားလာပြီဗျအခုခမရဒီလိုဖြစ်နေရင်နိုးမန်ကျွန်တော်တော့ခေါင်းထူနိုင်တော့ဘူးဘာမှမတတ်နိုင်တော့ဘူးဆိုနေစဉ်ကာဝဲမှုဆောင်များဝင်ရောက်ရလာကကြော်မြင့်အဖြစ်ကိုတွေ့ရတဲ့ဖြစ်ကြောက်ကြတာမအိုးမင်းဒီလိုဆိုရင်အားလုံးပြက်ကုန်တော့မယ်ခနေညံနေခမရတို့မျက်လဲနေအသားယူဟာအခုလိုဆိုရင်မခတ်ဘူးလားဟုပြောပြောဆိုဆိုနေရေခဲများရှာကြံ၍ကြော်မြေအားအမှုပြောင်းဂုတ်ကိုပွတ်တိုက်ပေးကြလေ၏အနေငယ်ပို့၍လာသလိုလိုရှိသောအခါကန်ကန်ပရိုဖက်ဆာဟော်ရိုတောင်ရောက်နေကြပြီခမရတို့ပြင်ကြဆင်ကြပါဦးဆိုကောင်းအဲခရင်ထွက်သူကထွက်သွားသည်ဖြင့်ကြံရည်သူများကကျော်မြရာတရုတ်အင်ကြီးများဝေးပြီးနောက်တွဲယူ၍ထုတ်လာကြရာဝင်းကြီးအင်ကြီးတဲ့ရှေးလျားသောတရုတ်အင်ကြီးကိုမူးယစ်နေသူကျော်မြမောင်ကောင်းစွာမထိန်သိမ်းနိုင်သဖြင့်အင်ကြီးများကိုနေမိ၍ခြေနှစ်တုပ်ပြီးလျာမောင်တတိမြာပဲရှိတော်သောကြောင့်သူ၏အခန်းသို့ပြန်ဖို့ကအိယာဘောတွင်ကောင်းစွာတိတ်ထားရ၏မြက်လဲပြဖို့အစီအစဉ်မှာပြင်ဆင်ရမြတ်သောသဖြင့်ကျော်မြမပါတော်လဲသိမ့်ဖေမှာကြော်မြင့်ကဲ့သို့မတက်ကျွမ်းသည့်တိုင်အောင်သူတယောက်ထင်းနေပြသရန်တောင်းဝန်ရှိနေသောကြောင့်အချိန်ကျသည်နေတပြိုင်နက်ဇက်ကုံဘောသို့တက်ပြီးလင်ဒီကနေ့စွန်တော်လို့ခလစ်ဆက်မဲ့ထမင်းစားပွဲကြီးမှာထီလုတ်ပြီးပြေကြီးကမော့ဆရာကြီးဆရာဆန်မျက်လိပြမိလို့စီမံထားပြီမဲ့ဆရာကြီးပြေကြီးမိထားကိုးစီလာတာလက်မဘီးပေါက်လို့ချီချင်းရှောက်လာတာနဲ့မိရောက်စီလို့ဆွန်တော်ကိုယ်တိုင်ပြတော်မှာပဲဟုစကားပလင်ခံကပြသားရသည့်တွင်အရင်မတက်ကျွမ်းသူဖြစ်နေသည့်လျောက်သူလှုပ်ပြသည်များမှာဘာမှအမိမမောက်မတည့်တော်လေရဲစရာကောင်းအောင်ဖြစ်နေသည့်အတွက်တတော်တော်ပွေးကြကတမင်စီစဉ်ထားသည်ဟုအောင်မေကကျေနပ်သဘောကျနေကြလေတော့ဤတို့နှစ်တယောက်ပြီးတယောက်ကာခိုင်းဆိုခိုင်းတချင်းဆိုခိုင်းတီးမို့ခိုင်းနေထမင်းစားခိုင်းရဲ့တွင်ပျော်ရွှင်စရာဖြစ်နေညာလေကျော်မြင့်မှာမူသူ၏ခန့်တွဲ၌လူလုံကတေလူခြင်းမျောပါစိတ်ဒုက္ခခံနေရလေတော့ဤစိတ်သူကြောင့်တဲဟုပြတ်မတက်ရှိရသည့်တွင်အရက်ကြောင့်အသေးကျွမ်းလိုနေပါခံစားရသောဝေဒနာမှာနောက်တနည်းနဲ့တွင်ကျော်မြင့်၌ခေါင်းကလည်းမခံမြနိုင်အောင်ကြိုက်ခဲမှု၍အသေးနှလုံးများစောက်ထီစောက်ထိုးဖြစ်သည်လားလက်လန်းလက်လက်နှင့်ရင်တွင်း၌ပူလောင်ချုပ်သည့်ကအမှုမပြေနိုင်ပဲရှိသည်လျောက်ကျောင်းစီယုံလက်ထောက်ဆရာဝန်ဒေါက်တာရောဘတ်ထန်သူသွားကောအင်ဂျက်ရှင်ထို့မှတက်တာတယ်လို့ရှိသွား၏အမိုးတက်တာတော့လေအခြေယုံးမှမတက်တာပဲရှိကောမိစေများကဖြောင်းပြောင်း၍ဖြီးပြောင်း၍လည်းမရောက်တိမ့်ဖြီတည်ဟူသောဗကံဟုတ်၏လူရှင်တော်ဘွဲရတူတဲ့ပင်လင်ကြော်မြင့်အားရေမောအောင်ပြုလို့မရနိုင်၍လက်လျှော်ရလေတော့၏ကြော်မြင့်မှာညွတ်တင်ကိုစိတ်ထဲမှဖြောင်းဖြဲ၍မရနိုင်သည့်တွင်ဒိုဘီကလာလာသည့်ဖြင့်အိယာခင်ကိုထုတ်ပေးလိုက်ရတွင်ကောင်းအောင်မှညွတ်တီစာကလေးနှင့်ပန်းဝင်ကလေးထွက်လာသည့်ဖြင့်တာရိပ်ပင်အပူကိုပွားဖို့ရန်ပေါ်ပေါက်လာသည့်လျောက်စိတ်ညစ်ခြင်းကိုပြောက်မှပြောက်သေးသောသဘောထားကအရက်ကိုထက်မှန်တောင်းမိဟုပိုင်းကလာတယောက်အောင်ငွေပေး၍ဝယ်ခိုင်း၏နေ့လည်ကြောက်တွင်ကြော်မြင့်မှသူ၏အခန်းတွင်၌လူလိမ့်ဤကဟစ်အော်ညီညူစံများကိုကြားသည့်ဖြင့်လာကြပါဦးဟိကိုကြုံမြင့်ဘာဖြစ်နေမှမသိဘူးဟုတိမ့်ဖေနေတကွအချာကြောင့်သားများသည်ပြပြတလဲအော်ဟိခေါ်ဆိုကကြော်မြင့်ရခိုင်ကိုဇို့တင်းဖွေ၍ဝင်ကြလျာဂရင်ဘောခေါင်းဆိုင်၍ကြက်လက်ရှိသောကြော်မြင့်နေဘေးတွေရှိနေသောဘီယာပလေးများကိုမြင်ကြတော့ဟိုက်ဒီတကားပြည့်ခက်ကုန်ပြီဟေးကိုကြော်မြင့်တော်သေးတော့မှာပဲမနေ့ကအင်ဂျက်ရှင်ထုတ်ပြီးအခုဘီယာတွေတောက်လို့လူးနေပြီအင်ဂျက်ရှင်နဲ့ဘီယာနဲ့နင်းတယ်မှမတည်ဘူးအစိတ်တက်ဆိုးသေးတယ်ဝီဇကီဘရန်ဒီရမှာတော်သေးတယ်တထုံဟောကဆီယာကိုတင်တထုံဟောကဆီယာကိုတီကြီးအခြေတုံးကသေးသွားတာအင်ဂျက်ရှင်ထုတ်ပြီးဘီယာတော့လို့ပေါ့သေးတော့မှာပဲလောက်ကြပါအောင်အခန်းတွင်၌ကြောင်သားများရှုပ်ထွေးနေလေတော့ဤကျော်မြင့်မှာဥရီပြက်လို့မတက်ခံစားနေသည့်တန်အောင်ညွတ်တေကိုမမေ့နိုင်ပဲအမလီခင်ရဲ့ညွတ်ရဲ့တင်ရဲ့ခင်မောင်ကြီးကိုမြင်လဲပါအောင်ခင်ရဲ့ပြရတော့မေတီတော့မေခေစိတ်ကြောင့်တီရတော့မေဟုညညူသည်ဖြစ်တိမ့်ဖေကပွေဖက်ကကုချမြင့်ကုချမြင့်သတိထားလေသတိထားပါခမရဘာလို့လဲကျွန်တော်လေကျွန်တော်တိမ့်ဖေရဲ့
အမလီကိုသိဖေးကျွန်တော်မျက်စိတွေပြားလာပြီသေတော့မှာပဲထင်မှရဲ့ညညို့သာပြောလိုက်ကြပါတော့သူ့စိတ်နဲ့တေချာပြီလို့အမလီမပေါင်းထိုက်တဲ့မရပြီမို့အလောင်းပိတ်ထားဖို့လာခဲ့ပါဦးလားညွရဲ့ဦးပြောစဉ်ကိုင်ကိုင်မဖြစ်ဘူးဆရာကိုပြောကြပါဦးဝါရီပြောကြသဖြင့်အစာမူအချိုးချောင်းတိုင်ကြားလျာချက်ချင်းပဲကျောင်းစီယုံမှဆရာဝန်ကိုခေါ်ပြသည့်တွင်အစိတ်ဖြည့်စည်းကိုထိုးပေးပြီးစညတ်တိုရီယန်ကိုကျောင်းစီယုံသို့ကြော်မြင်အားပို့လိုက်ရလျော၏ခုနှစ်တက်ကရစ်ကူပြောင်း၍နှစ်သစ်သို့ရောက်သည့်ဖြစ်တက္ကသိုလ်ကျောင်းတော်ကြီးပြန်၍ဖွင့်သောအခါကျောင်းသားကျောင်းသူတို့ပသက်ဖြားတွင်ကြော်မြင့်အကြောင်းသာပြောဆိုကြလျက်ဒီမှာပါပဲဗျာအဲ့ဒါကိုကိုကိုတတ်သေးလားဗျာအစိတ်တောက်တာတို့ကြိုးရဲချတာတို့ဟာရိုးနေပြီမသေးလို့ရှင်မြန်ရင်လည်းအစူးရပြစ်တယ်နဲ့မกินဘူးဟော်ရီဒီကဆရာမိုးရင်သေးသားကြီးပဲမသေးတော့မသိလို့တောက်မိတယ်ဆိုရင်ဘသူကဘာပြောနိုင်ဦးမှာလဲဗျအစ်စ်ပါပဲဗျာမညို့တင်ကြောက်တက်သေးတာပါဟုတီတူပြောဆိုကြလေတော့ဤကျောင်းဖွင့်ရေးကျောင်းသားများပြန်၍လာကြလျာအင်းအားကျောင်းဆောင်ရှိတွင်ကာရစီစိုက်လာသည်တွင်ကာတွင်၌မညို့တင်ပါလာလျာမတန်းကြီးတို့မှသူ့အကြီးလျက်ငေးမောပြီးမှမတန်းစိန်ကပြေးသွားကမညို့တင်အသက်မီအောင်လာခဲ့တာလားဟုမိသည်ဖြစ်ညို့တင်တွင်မျက်လုံးများပြူသွားကဘာဖြစ်လို့တော့ဟုမိမကိုကျော်မြင့် injection ထုတ်ပြီးစိတ်ညစ်လို့ဘီယာတော့တာနဲ့အစိတ်ဖြစ်ပြီးသိတော့မလို့မြုံမြောက်ကလေးရှိတော့တယ်တဲ့ဟင်ဟုတ်လားအခုသူ့ဘယ်မှာလဲကျောင်းစီုံမှာတေများတေပြီလားမသိဘူးဆိုသောကြောင့်ညို့တေတွင်အသက်မှန်အသက်မှာမှန်မှန်မရှိနိုင်အောင်ဖြစ်ကောင်းဒါပြည့်သွားကြုံမှာပဲဟုဆိုကောင်းကားပေါ်မှာပဲမစိနိုင်သေးပဲကျောင်းစီုံတို့လိုက်လိမ့်ဤဖုတ်လိုက်ဖုတ်လိုက်နေအသက်ငင်းနေတာပဲတွေ့ရမလားဒေးနေတာပဲတွေ့ရမလားပူပင်လျက်စေယုံတို့ရောက်သွားသောအခါစိတ်ငြိမ်လျက်ရှိသည်ကိုတွေ့ရသဖြင့်ညော့တေးစိတ်တွင်တုတ်တန်တစပြင်ကဲ့သို့အောင်မီမိလေ၏စေယုံတဲ့သို့ရောက်သွားသောအခါလူနာပြုစုသောအခန်းတွင်မှိုင်တွင်နေသောသိမ့်မီကိုတွေ့ရသဖြင့်ကိုကျော်မြင့်ရှိလားဘယ်နဲ့နေသေးလဲဦးမရသိမ့်ဖေသည်မျက်ရည်မထအောင်ကျိတ်မိတ်မျိုးသိပ်ထားသည့်မျက်နှာဖြင့်မလုတ်ချင်းလုတ်ချင်းခေါင်းကိုခါပီးလင်ဝမ်းနေပလက်အတန်ကြီးဖြင့်သွားရှာပြီမရှိတော့ဘူးအခုတည်းပဲရင်ခွက်ကြည့်ဖို့စိယုံကြီးကိုပို့လိုက်ရပြီလက်မတင်လေးလွှဲသွားတာပဲမညွတ်တင်အလာကောင်းပြီမဲ့အယောင်နောက်နေပြီဝမ်းနေပါရဲ့ဆိုကောင်မိမိမျက်ရည်ကိုမမြတင်မိမိမျက်ရည်ကိုမမြင်စေလိုပြီသီလားမျက်နှာကိုလည်းရည်မျက်စိကိုပုတ်တက်နေတဲ့ဖြစ်ညွတ်တယ်မှာလိုက်လိုက်လဲလဲကြီးဖြစ်လာဘာကိုမှမလုပ်တဲ့မကိုင်းတဲ့ဖြစ်နေပြီမမရှိတော့ဘူးနော်ဒီမှာမရှိဘူးသူအိတ်သွားတဲ့ဂရင်ပဲရှိရတယ်ကြည်ကျင်ဝင်ပြီးကြည်ုံလေးဟုပြောတော့ကြောင့်ညို့တယ်မှာတိမ့်ဖေခွာတော့ပါလာကစေးယုံအခန်းတင်သို့ရောက်သွားပြီကြော်မြင့်အိတ်သွားသည်ဆိုတော့ဂရင်ကိုကြည်လျက်မျက်ရည်များရှည်ဝမ်း၍လာလိမ့်ဤထို့နောက်တိမ့်ဖေကိုကြည်လိုက်ရာသူမရှိတော့သည်ကိုတွေ့ရသဖြင့်ဝမ်းတွင်၌တစ်ခဲနေသောအလုံးကြီးကိုဖြည့်ပြောင်းနိုင်ရန်ပိတ်ပင်၍မြနိုင်သောမျက်ရည်များကိုသူအလိုတိုင်းကြကြစီပြီးနောက်ကရင်ပေါ်ရှိခေါင်းအောင်မှဒဇုံတရားထပ်ပေါ်နေသူတွေ့ရသဖြင့်လှန်၍ကြည့်လိုက်ရတွင်ချက်ပါတယ်ဟုမိမိရေးပေးထားသောစာကလေးနှင့်မိယထာမထွက်မီကမိယထာမထွက်မီကကြော်မြေကောက်ထားသောပန်းဝင်ကလေးကိုတွေ့ရသည့်တွင်မိမိဘော်တွင်မိမြချစ်ကြိုက်ဆုံးမက်မေတ္တာသက်ရှားသည်ကိုသိရှိရကမစဲမြုံနိုင်ပေဖြစ်တော်သဖြင့်ရှက်၍ငိုကောင်း꽌ကြပေါ့ကိုကျော်မြင့်꽌ကြပေါ့ကျမမျက်နှာကိုမကြည့်ချင်လို့တမင်တက်တက်ကိုကိုကိုတက်သေးတာလားကိုကျော်မြင့်ရဲ့ရက်ဆက်ပါလိရဲ့ရှင်ကျမကိုကျော်မြင့်ပေါ်မှာဘလောက်ချစ်တယ်ဆိုတာကိုကျော်မြင့်မသိဘူးနော်ကိုကျော်မြင့်ရဲ့ချစ်ကိုဆန်းကျင်လို့ကျမယောက်ျားယူရမယ်လို့ဒိန်ပြီးပြောတာတကယ်မဲ့ပြီးကျမမလာအောင်မကျမလာအောင်မဆောက်နိုင်ပေတက်သေးတာလားအချစ်ကြီးရဲ့ကျမပြန်သွားပြီမဲ့တနေ့မှမပြီးပဲလွမ်းလွန်းလို့ချက်ချင်းပြန်လာခဲ့တာကျမကိုမုံသွားလို့ဒီလိုလောရတာပေါ့လေကျမပြင်မချီဘူးကိုကျော်မြင့်ရဲ့မချီဘူးကိုကျော်မြင့်စိတ်နဲ့ကျမလည်းသိရတော့မယ်မနေဘူးလိုက်ခဲ့မယ်လိုက်ခဲ့မယ်ဟုတတူတူပြောလျက်စာရွက်ကလေးနဲ့ချောက်ထွေနေသောပန်းဝင်ကလေးကိုအတန်တန်နှမ်းချုပ်ပြီးခေါင်းကြီးကိုဖက်၍တရှိုင်းဆိုင်ငိုမိလေတော့ဤငိုင်မရှက်ကြိတ်မရှက်ဆိုသလိုကျမပြင်မရှက်နိုင်တော့ဘူးကိုကျော်မြင့်ဟုဆိုကငိုနေလျာ
จ้ากูเล่าแต่ชาวเดียวกับตายาพุทธเลี้ยงูลุนอกูนั่นแต่ตะขีงูลุนอกูนั่นแต่เด็กขีตรีเดียตรีอันเนี่ยพี่มาบ่สุดเดียแต่งูจ้าตุยพี่เจ้าคนนี้เล่าจีเลยอ่ะเนื้อเดียมาจะได้เดียพี่เมียทับไปเลยน้าหน้าบ่าวเนี่ยตุยตะเกตุแต่เสสตรงอ่ะจอมีเมียนาวตุยพี่มากูจอมีสิกูจอมีเมียนาหูตุอาไกเมียစစ်ပါပဲရေမျောပါဘူးကြော်မြင့်ကပြုံးလေးပြောတဲ့ဖြစ်ရှင်ကတော့ရင်းတိုင်းမောနိုင်ပါရဲ့ကျမဖြစ်တေးရတော့မလို့ဖြစ်သွားတာပဲဘာဖြစ်လို့ဒီလိုလင်းရတာတော့စိတ်လိန်နာတော်ပါသေးရဲ့ခင်လိန်လိုက်တာတကယ်ကိုယောက်ျားယူရမယ်အောင်မိပြီမပြောပါနဲ့တော့ခင်ရဲ့ကံကောင်းလို့မသိတယ်တက်လက်တက်နိုင်ပါပြီရဲ့ပလီဦးမာလေးရဲ့ဆိုကညော့တေးပါကလေးကိုအသာရဆွဲကစိတ်ဆူတာနော်တိတ်စိတ်ဆူတာပဲဟောဒီလိုလိန်လိုက်ရအောင်ဆိုကမနာမကျင်လိမ့်လိုက်ရတော်ပါရှင်တော့လေမေတ္တာမရှိနိုင်လားဟုမေတ္တာမရှိလိုက်တာဟုခနဲ့တဲပြန်ပြောလိုက်စင်အပိုင်းစလေပြီးပါပြီဟုတော့အတန်ကိုချက်တဲ့ဖြစ်လက်ပြက်ကလှည့်ကြည့်လိုက်ရမြေမှန်ကိုလက်ဝါးနှစ်ဖက်နဲ့အုပ်ထားတော့လေလက်ချောင်းများကိုဖြေးထားကကြည့်နေသူတိမ့်ဖေကိုတွေ့ရတဲ့ဖြစ်ရှက်ကိုရှက်ကန်ဖြစ်သွားကြလေတည်းဇဝနာသူရိယမဂ္ဂဇင်းဇန်နဝါရီလ1935